ပေါင်းနဲ့ပြည့်စုံပြီးတော့အားလုံးစိတ်ချမ်းသာကိုယ်ချမ်းသာရှိတဲ့နေ့လေးတစ်နေ့ဖြစ်ပါစေခင်ဗျ။ကျွန်တော်ဒီနေ့ဆွေးနွေးခြင်းနဲ့ယောဂအကြောင်းကတော့ကျွန်တော်တို့အစာရုံကနေဆရာဝန်တွေအတွေ့အများဆုံးယောဂတွေကတစ်ခုဖြစ်တဲ့အစာမကြေခြင်းယောဂအကြောင်းကိုဆွေးနွေးတင်ပြခြင်းပါတယ်ခင်ဗျ။အစာမကြေတဲ့ယောဂအကြောင်းကိုအင်္ဂလိပ်လိုတော့လွယ်လွယ်ကူကူ dyspepsia လို့ပဲကျွန်တော်တို့ခေါ်လိုက်ကြတာ။ဒီကိတော့အစာမကြေတဲ့ယောဂရဲ့အနောက်မှာဖုံးကွယ်နေတဲ့ကလကာနောက်ကွယ်ကအကြောင်းရင်းတွေအများကြီးရှိပါတယ်။အဲ့ဒီထဲမှာမှယောဂအကြောင်းဖြစ်တဲ့အစာမကြေတာလည်းရှိတယ်။ယောဂအကြောင်းမဟုတ်ဘဲနဲ့အစာမကြေတဲ့ယောဂလည်းရှိတယ်ဗျ။ကျွန်တော်ဒီနေ့အဓိကပြောမှာတော့ယောဂအကြောင်းမဟုတ်တဲ့အစာမကြေယောဂအကြောင်းကိုကျွန်တော်ပြောမှာဖြစ်ပါတယ်။အဲ့တော့အဲ့ဒီခေါင်းစဉ်ကိုဗမာလူဘာသာပြန်တဲ့အခါမှာကျွန်တော်တို့အရန်ကိုခက်ခဲပါတယ်။ဒီ irritable bowel syndrome ကိုဘာသာပြန်တဲ့အခါကျတော့ကျွန်တော်နောက်ဆုံးဥလန်းချောင်းတုတ်ရှားမှုမမှန်တဲ့ယောဂါလို့ကျွန်တော်ဘာသာပြန်လိုက်ပါတယ်။ပြန်တဲ့တော့အဲ့ဒီဘာသာပြန်တဲ့အတုံးတော့လူတွေလက်ခံတဲ့ဆရာဝန်တွေလက်ခံတဲ့အခါကျတော့IBS ဆိုဗမာလိုပဲဥလန်းချောင်းလှုပ်ရှားမှုမှန်တဲ့ယောဂါလို့ခုတော့လူတွေအားလုံးလက်ခံပြီးတော့သုံးလာကြတယ်။အဲ့ဒီ IBS လို့ပဲအဖြစ်များတဲ့ functional dyspepsia ပေါ့။သူကအစာမကြေယောဂါလို့လည်းဘာသာပြန်လို့မရဘူး။ functional ကိုဗမာလိုတိုက်ရိုက်ဘာသာပြန်ဖို့လည်းခက်တဲ့ခါကျတော့အနည်းဆက်ဆုံးတော့ဗမာဒီလည်းနားလဲအောင်ဒီအင်္ဂလိပ်မူရင်းအရသာလည်းအတိပ္ပယ်လည်းမပြည့်အောင်လို့ကျွန်တော်တို့အစာအိမ်ပုံမှန်အလုံးမလုပ်တော့အစာမကြေယောဂါလို့နာမည်ပေးထားပါတယ်ခင်ဗျ။အဲ့ဒီယောဂါကကျွန်တော်အတွက်တော့အရန်ကိုကုဝါခက်တဲ့ယောဂအမျိုးအစားတွေမှာပါပါတယ်။ကျွန်တော်အတွက်ကုဝါခက်တယ်လို့ကျန်တဲ့ဆရာတွေလည်းကုဝါခက်မယ်လို့ကျွန်တော်ထင်ပါတယ်။နောက်ကျွန်တော်တို့ခက်တယ်လို့လူနာမှာလည်းအတူကိုခက်ပါတယ်။လူနာလည်းအဲ့ဒီအစာမကြေယောဂါနဲ့ဆရာဝန်ပေါင်းစုံပြတယ်၊ဆေးမျိုးစုံတောက်တယ်၊စစ်ဆေးတာမျိုးစုံတောက်တယ်။မပြောက်တဲ့အတွက်သူတို့လည်းစီကံတစ်ခုကနေတစ်ခုကူးနေရတာပေါ့နော်။ခေတ်စကားနဲ့ပြောတော့ရွာလေနေကြတဲ့လူနာတွေပေါ့နော်။အဲ့တော့အဲ့ဒီယောဂအကြောင်းကိုကျွန်တော်ဒီနေ့ဆွေးနွေးခြင်းပါတယ်ခင်ဗျ။ဒီအစာမကြေတဲ့ယောဂါလို့ပြောလိုက်လို့ရှင်တော့ခုနကအစာရင်ပုံမှန်အလုံးမလုပ်တဲ့ယောဂါကိုကျွန်တော်အဆုလို့ခြင်းတာပါ။ဘလောက်အဖြစ်များလဲဆိုလို့ရှင်ဒီကဘာလုံးမှာဖြစ်ပါတယ်။မျိုးသမီးတွေမှာဒီယောဂါပိုဖြစ်တယ်။ဘလောက်လောက်ဖြစ်လဲဆိုရင်ကဘာလူကြီးရဲ့ 46.5 ရာခိုင်နှုန်းနဲ့အမျိုးသမီးကဒီအစာမကြေယောဂါရှိပါတယ်။အမျိုးသားတွေကတော့34ရာခိုင်နှုန်းလောက်ဒီယောဂါဖြစ်ပါတယ်။အစာမကြေတဲ့ယောဂါလူနာတယောက်ကကျွန်တော်တို့အစာမကြေဘူးလို့လာပြလို့ရှိရင်ကျွန်တော်တို့စဉ်းစားတာနှစ်ခုယောဂါကြောင့်အစာမကြေတာလားအစာရင်အနာမဟုတ်တော့အစာမကြေတာလားပေါ့နော်။အစာရင်ပုံမှန်အလုပ်မလုပ်လို့အစာမကြေတာလား။အဲ့ဒီလူနာတွေလာလို့ရှိရင်80ရာခိုင်နှုန်းကအစာရင်ပုံမှန်အလုပ်မလုပ်လို့အစာမကြေတဲ့ယောဂါဖြစ်တယ်။30ရာခိုင်နှုန်းကတော့ယောဂါကြောင့်ဖြစ်တယ်။အဲ့တော့အစာမကြေတဲ့လူနာတယောက်လာပြီဆိုရင်ကျွန်တော်တို့မှာကုသဖို့အတွက်စေပေးဖို့အတွက်တော့ကိုစဉ်းစားရတယ်10ယောက်မှာ9ယောက်ကအစာရင်ပုံမှန်လုံးမလုပ်တဲ့ယောဂဖြစ်မယ်ဒါပေမဲ့10ယောက်မှာ3ယောက်ကတော့အစာရင်မှာယောဂရှိတယ်ဒါပေမဲ့အစာရင်မှာယောဂမဟုတ်လေအစာရင်အပြင်မှာယောဂတစ်ခုခုရှိမှာပေါ့နော်ဆိုတော့ဆရာဝန်တွေမှာခွဲရတာအလွန်ကိုကောင်းသုံးရပါတယ်ယောဂလွတ်သွားမှလည်းကျွန်တော်တို့ကြောက်တာပေါ့နော်ရိုးရိုးအစာမကြေယောဂလို့နာမည်တက်လိုက်ပြီးတော့မှအတိအပြင်မှာအစာရင်မှာကင်ဆာဖြစ်နေတာလို့အနာတွေဖြစ်မှာဆိုလို့ဆိုအဓိကတော့အစာမကြေယောဂလို့ပြောလိုက်လို့ရှိရင်80ရာခိုင်နှုန်းကအစာရင်ပုံမှန်အလုပ်မလုပ်တဲ့ယောဂကြောင့်ဖြစ်တာပါ။30ရာခိုင်နှုန်းကတော့ယောဂကြောင့်အစာမကြေတာဖြစ်တာ။80ရာခိုင်နှုန်းဒီအစာမကြေတဲ့ပုံမှန်အလုပ်မလုပ်တဲ့အထဲမှာအဓိကအုပ်စုနှစ်ခုရှိပါတယ်။တစ်ခုကတော့စားပြီးလို့ရှိရင်ဘိုက်အောင်နေယောဂ။စားပြီးတာနဲ့ဘိုက်အောင်နေလို့ပြောတယ်။အဲ့ဒီအုပ်စုကတစ်ခု။တချို့လူနာတော့စားပြီးတာနဲ့ဘိုက်တင်းတယ်လို့ပြောတယ်။ဘလို့မှမနေနိုင်ဘူး။အင်ကြီးပစိုးတောင်းမကတ်နိုင်ဘူး။ဘကြီးရတာဖောင်းတာလို့ပြောတယ်။အဲ့တော့အဲ့ဒီနာရီလာလို့ရှိရင်ယောဂကြောင့်ဟုတ်တာလားအစာရင်ယောဂဟုတ်မဟုတ်သိဖို့တည်းတော့မှန်မြောင်းကြည့်ဖို့လိုပါတယ်ဒီ30ရာခိုင်နှုန်းအစာမကြေတဲ့အကြောင်းကြီးကတော့ဘာကြောင့်ဖြစ်နိုင်လဲဆိုအစာရင်အချင်းပြန်တဲ့ယောဂကျွန်တော်တို့ကြည်ရာဒီလိုခေါ်တဲ့ယောဂကြောင့်ဖြစ်နိုင်တယ်ဆေးတွေကလည်းအစာမကြေတာကိုဖြစ်နိုင်တယ်အကြိုက်ခဲပြောက်ဆေးအမျိုးစုံတန်တက်ပါတဲ့ဟာတွေစတီရိုက်ပါတဲ့ဟာတွေပိုးသက်ဆေးတွေသွေးကြဆေးတွေရင်ကျက်ပြောက်ဆေးပေါ့ဆေးမျိုးစုံကအစာမကြေယောဂဖြစ်နိုင်တယ်သဲကြီးကြောက်ကြောင်တွေဖြစ်နိုင်တယ်အစာရင်အနာကြောင်တွေဖြစ်နိုင်တယ်အစာရင်မှာကင်ဆာဖြစ်ရင်လည်းဖြစ်နိုင်တယ်အစာမျိုးပြုံးကင်ဆာကြောင့်လည်းအစာမကြေတာဖြစ်နိုင်တယ်တချို့လူနာကတော့အစာရင်ပုံအားနေတာပေါ့နော် gastroparesis ဆိုလို့ရှိရင်လည်းဖြစ်နိုင်တယ်အသေးကင်ဆာဖြစ်နိုင်တယ်မူဂျိုအိတ်ရောင်တဲ့ဟာမူဂျိုအိတ်ကင်ဆာတွေကလည်းဖြစ်နိုင်တယ်ကပ်ပါးကောင်တွေကြောင့်လည်းဖြစ်နိုင်တယ်အခြားအကြောင်းရင်းအမျိုးစုံပေါ့ကြောက်ကပ်အားနေတဲ့ယောဂါလို့တိုက်ရိုက်ဟော်မုန်းအားနေတဲ့ယောဂါအကြောင်းရင်းအများကြီးကြောင့်မလို့အစာမကြေယောဂါဖြစ်နိုင်ပါတယ်အဲ့တော့ကျွန်တော်ဒီနေ့အဓိကပြောမယ့်အစာအိမ်
လောက်ဆောင်မှုမှန်တဲ့အစာမကြေယောဂါကတော့ဘယ်လိုသတ်မှတ်လဲဆိုလို့ရှိရင်ကျွန်တော်တို့ကဒီလူနာကအစာမကြေတာ6လရှိပြီ3လအတွင်းမှာဒီယောဂါကိုပို့ပြီးတော့ခံစားလာရတယ်စားလို့ရှိရင်ယင်ဝမှာတိဒါနာတယ်တချို့လူနာကလည်းယင်ပူတာကိုပြောတယ်နောက်စားပြီးရင်ဗိုက်တင်းတာကိုပြောတယ်လို့ရှိတယ်နည်းနည်းလေးစားလိုက်ရင်လည်းဗိုက်ပြေသွားတယ်နောက်အစာရည်ကိုစစ်ဆေးကြည့်တယ်ယောဂါမရှိဘူးပေါ့နော်နောက်အစာရည်ကိုမှန်မြောင်းကြည့်တယ်ယောဂါမရှိဘူးအဲ့ဒါဆိုရင်တော့ဒီလူနာက functional dyspepsia ဖြစ်နေပြီအစာရည်လုံးဆောင်မှုမမှန်တဲ့အစာမကြေယောဂါဖြစ်နေပြီလို့ကျွန်တော်တို့သတ်မှတ်ပါအဲ့ဒါ Rome 4 criteria နဲ့သတ်မှတ်တာပေါ့နော်အဲ့တော့အဲ့ဒီအစာမကြေယောဂါလက္ခဏာတွေပြင်သူ့မှာဗိုက်နာတယ်ရင်ပြည့်ရင်ငယ်ဖြစ်တယ်ချို့လီတက်တယ်တစ်ချိန်လုံးဟေးဟေးနဲ့လီတက်တယ်တချို့လည်းဗိုက်တင်းတယ်လို့ပြောတယ်လေထိုးတာလည်းပြောတယ်ရင်ပူတယ်လေကျင်တက်တယ်ပြောတယ်တချို့လူနာကြတော့လေဒီအစာမကြေတဲ့ယောဂါနဲ့ဥလမ်းကြောင်းလှုပ်ရှားမှုမူမှန်တဲ့ယောဂါတိုးရနေတယ်တခါတကြရင်တော့ဝင်သွားခြင်းနဲ့ဗိုက်ရစ်တယ်ဝင်သွားအားမရဘူးလေဝင်မကွယ်ဘူးလို့ပြောကြတယ်တချို့ကလည်းအစာရင်အချိန်ပြန်တဲ့ယောဂါနဲ့တွဲနေတဲ့အတွက်ရင်ပူတယ်ရင်ဝါမမီးစားလို့ပဲခံစားရတယ် acidity အချိန်တက်တယ်ဆိုတော့လေတွဲပြီးတော့လူနာတွေကပြောကြပါတယ်နောက်ဒီယောဂါမှာအခြားလက္ခဏာတွေလည်းတွေ့ရသေးတယ်ဘာတွေတွေ့ရလဲဆိုတော့လူနာခြေလက်အေးတယ်လို့ရင်တုံတယ်လှလှလှဖြစ်တယ်မောတယ်တက်ရှူမဝဘူးအိတ်မပြောဘူးစဉ်းစားလို့မကောင်းဘူးဆိုရင်လေးတွေများတယ်ခန္ဓာကိုယ်ရဲ့ဟိုနာနာဒီနာနာကိုလက်တွေကြိုက်တယ်ခေါင်းကြိုက်တယ်ပြောတယ်သွေးပေါ်လို့ရှင်ကြိုက်တယ်ပြောတယ်အကျောတက်တယ်လည်းပြောတယ်ခြေပြားလက်ပြားအေးတယ်ပြောတယ်ညကျောတက်တယ်နောက်ကျောတက်တယ်မျက်စိကြည့်လို့မကောင်းဘူးခရင်ပြက်တယ်ခရင်အနက်မကောင်းဘူးစားရတာအရသာမရှိဘူးလို့မျိုးစုံပြောကြတာပေါ့နော်အဲ့တော့ဒီအစာမကြေတဲ့ယောဂါဖြစ်လို့ရှင်သူက၃ခုတွဲနေတာပေါ့အစာမကြေတဲ့ယောဂါတက်တက်ဖြစ်တာအုပ်စုဖြစ်ခြင်းနဲ့ဖြစ်မယ်အစာမကြေတဲ့ယောဂါနဲ့အစာရင်အချင်းပြန်တာတွဲတာဖြစ်ခြင်းလည်းဖြစ်မယ်။နောက်မို့အစာမကြေတဲ့ယောဂါနဲ့ဥလမ်းကြောင်းလှုပ်ရှားမှုမှန်တာတွဲတာလည်းဖြစ်ခြင်းဖြစ်နိုင်တယ်။နောက်မို့ယောဂါတစ်ယောက်တစ်ယောက်မတူနိုင်ဘူး။အစာမကြေတာတသက်ဖြစ်ခြင်းလည်းဖြစ်မယ်။အချင်းပြန်တဲ့ယောဂါနဲ့တွဲတဲ့လက္ခဏာဖြစ်ခြင်းလည်းဖြစ်မယ်။ဥလမ်းကြောင်းလှုပ်ရှားမှုမှန်တဲ့ယောဂါလည်းတွဲတာဖြစ်ခြင်းလည်းဖြစ်တယ်။အဲ့တော့ယောဂါကယောဂါလက္ခဏာတစ်ခုကနေပြီးတော့၄၅60ဒီမျိုးစုံဖြစ်နေတာပေါ့နော်။အဲ့လိုလူတွေလာလို့ရှိရင်ဘာတွေများဆန်းသက်ဖို့လိုမလဲပေါ့။အဓိကကတော့အစာရင်ယောဂါရှိမရှိအစာရင်ကိုမှန်မြောင်းကြည့်တယ်နောက်တစ်ခုကအစာရင်ပိုးရှိမရှိစစ်ဖို့လို့အရင်တော့အစာမကြေယောဂါမှာအစာရင်ပိုးကိုသိပ်ပြီးတော့အလေးမထားကြဘူးအစာရင်ပိုးရှိမရှိစစ်ဖို့လို့လေစစ်တဲ့နေရာမှာဘူပေါင်းမှုပြီးတော့လေမှုပြီးစစ်တာရှိတယ်ဝင်းကနေတစ်ဆင့်စစ်တာရှိတယ်တွေးရလဲစစ်လို့တော့ရပါတယ်ဒါပေမဲ့တွေးပြီးတွေးရနေစစ်တာကမှန်ကန်မှုကမတိကြဘူးအရင်တော့ဝင်ထားတာလားအခုဝင်နေတာလားသူကပြောလို့မရတဲ့အတွက်ဆရာဝန်ကြီးကသိတော့မတုံးကြဘူးเนาะအဓိကကတော့မှန်မြောင်းကြည့်တာရယ်ပူပေါင်းမှုတ်တာရယ်ဝင်းကစစ်တာကိုသုံးပါတယ်ဝင်းကစစ်တာကလည်းဒီအလွယ်တကူဝယ်လို့ရတဲ့ rapid test တွေနဲ့စစ်တာတိတ်တော့စိတ်မချအောင်ဆေးရုံစည်းကမ်းကြီးကြီးတွေမှာ immunochemical test ဆိုတာနဲ့စင်တော့ပို့ပြီးတော့စိတ်ချရတာပေါ့เนาะနောက်အဲ့လိုလူနာတွေမှာကျွန်တော်တို့နောက်စမ်းသပ်ကြည့်တယ်ရေးကြည့်တဲ့လက္ခဏာတွေရှိလားမရှိလားကြည့်တယ်တွေးထဲမှာတော့တွေ့ရကောင်းမကောင်း blood cp တွေပါလို့ကျွန်တော်တို့စစ်ကြည့်လိုက်တယ်နောက်တခြားလိုတဲ့ဟာတွေလည်းကျွန်တော်တို့ thyroid ထင် thyroid ကိုနည်းနည်းစစ်တယ်ကြောက်ကက်ထင်ကြောက်ကက်ကိုနည်းနည်းပေါ့စစ်တာပေါ့နော်နောက်သဲကြီးကြောက်လူတန်နေရာရှိလို့ရှိရင်တော့အဲ့လူနာတွေကိုကျွန်တော်တို့အာထဆောင်းရိုက်ပါတယ်နောက်တရွရွတ်လူတန်နေရာရှိရင်တော့အာထဆောင်းကတရွရွတ်ကိုတိတ်မမြင်နိုင်ဘူးပေါ့နော်မုန်းကြိုအိတ်ကိုတိတ်မမြင်နိုင်ဘူးတော့မုန်းကြိုအိတ်ကိုမြင်ရဖို့အတွက်တော့ကျွန်တော်တို့ CT scan ရိုက်ပါတယ်မုန်းကြိုအိတ်ရောင်တာတော့မုန်းကြိုအိတ်ကင်ဆာတွေရှိရင်တွေ့နိုင်တာပေါ့နော်အဲ့လိုလူနာတွေလာလို့ရှိရင်အရေးကြီးတဲ့လက္ခဏာတွေ reflect a land feature တွေကျွန်တော်တို့အမြဲတမ်းကြည့်ပါတယ်လူနာအသီးစားပိန်သွားမယ်သွေးဝင်သွားမယ်သွေးအံမယ်ဝင်းအမဲတွေသွားမယ်နောက်လူနာကိုစမ်းကြည့်တော့အလုံးချိတ်တွေတွေ့မယ်မျက်စိတွေဝါနေတယ်အသားဝါနေတယ်သီးစားပိန်သွားတယ်အလုံးချိတ်တွေ့တယ်ရေပြင်းရှိတယ်ဆိုတော့ဒါကိုကျွန်တော်တို့အရေးကြီးတဲ့အယောဂါပေါ့နော်ယူယူအစာမကြေတာမဟုတ်တော့ဘူးပေါ့ဒီလက္ခဏာတွေရှိရင်တော့တခြားစစ်ဆေးကုသမှုတွေကခံယူရအောင်ဒီအစာမကြေတဲ့ယောဂါကအကြောင်းဖြစ်တာလဲပေါ့နော်အစာမကြေတဲ့အစာရင်ပုံမှန်အလုပ်မလုပ်တဲ့အစာမကြေတဲ့ယောဂါအရင်တော့ထင်တာတော့အစာရင်မကောင်းလို့ဖြစ်တယ်နောက်တစ်ခုကစိုးရင်စိတ်များလို့ဖြစ်တာပေါ့ခုနောက်ပိုင်းစေးပညာပြောင်းလာတဲ့ခါကျတော့အဲ့တစ်ခုနှစ်ခုတည်းနဲ့မလုံလောက်တော့ဘူးဆိုတော့ခေါင်းကစကြည့်မယ်ဆိုလို့ရှိရင်တော့ဥကောင်းပိုင်းပြဿနာတွေမျိုးစုံတွေဖြစ်နိုင်တယ်ဆိုတော့အာယုံကြောပြဿနာတွေဖြစ်နိုင်တယ်စိတ်ဖိစီးမှုစိုးရင်စိတ်ကလည်းဖြစ်နိုင်တယ်ပထမချို့မျိုးယိုးလိုက်တယ် genetic ပေါ့နော် genetic မျိုးယိုးလိုက်တယ်ဝိညာကဏ္ဍလို့လည်းပြောကြတယ်။နောက်တစ်ခုကအစာအိမ်ရဲ့ပြဿနာပေါ့နော်။အစာအိမ်ထဲမှာပိုးဝင်တာနဲ့အစာအိမ်ရောင်တာတို့အစာအိမ်ကောင်းကောင်းအလုပ်မလုပ်တာတို့အစာအိမ်ချက်သားညှိအားမကောင်းတာတို့အစာအိမ်
စာချီဖြတ်မှုနေတာတို့အင်ဇိုင်းတွေကောင်းကောင်းအလုပ်မလုပ်တော့လို့ဖြစ်နိုင်တယ်။နောက်အုံနောက်နဲ့အစာရင်ကိုချက်ထားတဲ့ချိတ်ဆက်ထားတဲ့ brain cap ပေါ့နော်။အဲ့ဒီ exit စီပျက်စီးသွားလို့ရှင်တယ်ဒီအစာရင်အစာမကြီးတဲ့ယောဂါဖြစ်နိုင်တယ်။နောက်ဥလန်းချောင်းကတုတ်ပြန်မှုမှန်တဲ့နေရာတွေဖြစ်နိုင်တယ်။ဥလန်းချောင်းလှုပ်ရှားမှုမှန်တဲ့ဖြစ်နိုင်တယ်။နောက်ဥအဲအမေးပါးတွေငါဆဲတွေပြောင်းလဲသွားလို့ရှင်ဖြစ်နိုင်တယ်။ဥလန်းချောင်းမှာရှိတဲ့အကျိုးပြုပိုးမွားပေါ့မိုက်ခရိုဘိုင်းတွေပြောင်းလဲသွားရင်လည်းဖြစ်နိုင်တယ်။နောက်အရေးကြီးတာတစ်ခုကတော့ဥသိမ်မှာဖြစ်တဲ့ဆဲတွေပြောင်းလဲသွားရင်ဖြစ်နိုင်တယ်အရင်တော့ကတော့အစာအိမ်ကိုပဲကျွန်တော်တို့အဓိကထားပြီးကုတယ်အခုနောက်ပိုင်းအစာအိမ်ပုံမှန်အလုပ်မလုပ်တဲ့အစာမကြီးယောဂါဆိုရင်ဆရာဝန်တွေကဘယ်နေရာကိုအာရုံထားလဲဆိုလို့ရှိရင်ဥသိမ်ဥပိုင်းကိုအာရုံထားပြီးတော့ကုလာရတယ်ဟိုဥသိမ်ဥပိုင်းမှာရားရံတဲ့ဆဲတွေပေါ့ eosinophil တွေ mast cells တွေ lymphocytes တွေအဲ့ဒါတွေပြောင်းလဲသွားလို့ရှိရင်လည်းအစာမကြီးတဲ့ယောဂါဖြစ်နိုင်တယ်ဥမာကြီးရောင်ရမ်းတဲ့ဟာတို့ဥမာကြီးရဲ့ခုမှအစနစ်ပြောင်းသွားရင်လည်းဖြစ်နိုင်တယ်အဓိကတော့ကျွန်တော်တို့ဥကောင်းတဲ့ဆိုင်တဲ့ဟာတွေရယ်အစာရင်နဲ့ဆိုင်တဲ့ဟာတွေရယ်ဥသိမ်မှာပေါ့ဒီယိုဒီနာမှာဖြစ်တဲ့ဟာတွေကိုအဓိကထားပြီးတော့အခုလေနောက်တစ်ခုက brain cut exit ပေါ့အစာရင်နဲ့အုံနောက်ကိုဆက်ကြရတဲ့အာရုံကြောတွေအလုပ်တာကိုအဓိကပြုပြင်ပြီးတော့ကုပေးပါတယ်အဲ့တော့ယောဂဖြစ်လို့ရှိရင်တော့ mind ဖောင်လာတာမန်ပဲလာအလေအလတ်ပဲလာပေါ့နော်စိုးစလာပေါ့အဓိကကတော့အနုသာယောဂအခြေအနေကတော့များတော့40ရာခိုင်နှုန်းလောက်ရှိတယ်။တချို့လူနာကတော့ယောဂတော်တော်ဆိုးတယ်။၄ရောက်မှ၁ရောက်လောက်က25ရာခိုင်နှုန်းကယောဂဆိုးရတယ်လားလား။အဲ့တော့အဲ့ဒါတွေဘာနဲ့ခွဲလဲဆိုရင်စိတ်ပိုင်းဆိုင်ရာခံစားမှုပါလားပေါ့နော်။အဲ့တော့တာမန်နည်းတဲ့ယောဂဆိုစိတ်ပိုင်းဆိုင်ရာခံစားမှုကတိတ်မပါဘူး။ယောဂပြင်းထန်တဲ့လူမှာတော့သူကစိတ်ပိုင်းဆိုင်ရာခံစားမှုအများများတယ်။စိတ်ထိခိုက်မှုတွေအများများတယ်။ငငယ်တုန်းကသူ့ကိုအနိုင်ကျင့်ခံတာတို့စိတ်ခံစားမှုအများကိုဒီမှာ stress ကြီးအရင်များလို့ကယောဂဆိုးတာပေါ့ဘိုင်းနာဘိုင်းအောင်ကလည်းရိုးရိုးဆိုလို့ရှိရင်တော့တာမန်တော့ပဲဖြစ်တယ်ဆိုးတဲ့လူကြတော့အမြဲတစီလူတို့ကနာနေတာပေါ့နော်နောက်ဘိုင်းနာခြင်းမဟုတ်တဲ့အခြားယောဂလက္ခဏာတွေပေါ့ဥမာကိုယ်လဲကြိုက်တာတို့ခေါင်းကြိုက်တာတို့အိတ်မပြောရကြတော့တာမန်ခြေနေမှာဆိုရင်တစ်ခုကနေသုံးခုတော့ပဲရှိတယ်ဆိုးတဲ့လူတွေကတော့ခုနှစ်ခုနဲ့အထက်လောက်တို့ကရှိတယ်နောက်လေ့စဉ်တွေအလုပ်လုပ်တဲ့ဟာလူနေမှုအခက်အခဲတွေကိုအဲရိုးရိုးတာမန်တွေကမထိခိုက်ဘူးဆိုးသွားတဲ့လူတွေကတော့နေစဉ်အလုပ်လုပ်ကြတယ်ထိခိုက်လာတယ်။အော်ဆေးကုန်စည်းကမ်းပြရတာလေရိုးရိုးလူနာတွေကတော့တစ်နှစ်မှာတစ်ချိန်နှစ်ချိန်လောက်ပဲလုပ်မယ်။ပြင်းထန်တဲ့လူတွေကတော့5ချိန်10ချိန်လောက်ပြရတယ်။အလုပ်ကံပြတာလေဒါရိုးရိုးလူနာတွေဆိုရင်တစ်နှစ်မှာမှတစ်ချိန်နှစ်ချိန်လောက်ပဲပြင်မယ်။ပြင်းထန်တဲ့လူနာတွေကတော့17ချိန်12ချိန်13ချိန်လို့ပြက်နိုင်တာပေါ့နော်။ယောဂါကိုအဖြစ်များတဲ့အုပ်စုတွေလည်းရှိတာပေါ့နော်။လူတိုင်းဖြစ်ပေမဲ့အဖြစ်များတဲ့အုပ်စုကတော့အမျိုးသမီးတွေမှာပုံပြီးတော့ဒီယောဂါကအဖြစ်များတယ်စေလေးတောက်တဲ့လူတွေမှာလည်းအဖြစ်များတယ်။ပိုးသက်စေးတောက်တဲ့လူတွေမှာလည်းအဖြစ်များတယ်။ NSAID လို့ခေါ်တဲ့အကြိုက်ခဲပျောက်စေးတွေတုံးတဲ့လူမှာဖြစ်များတယ်။နောက်အစာရင်ထဲမှာ H battery ဆိုတဲ့အစာရင်ပိုးရှိနေတဲ့ယောဂါပိုးပြီးတော့အဖြစ်များတယ်။စိတ်ဖိစီးမှုတို့စိုးရိမ်စိတ်များတဲ့လူတွေမှာလည်းပိုးအဖြစ်များတယ်။နောက်လူရဲ့ personality ပုံမူတည်ပြီးတော့လည်းပြောင်းတာနော်။ personality ကကျွန်တော်တို့က type A B C လို့ခွဲထားတာပေါ့နော်။ type A သမားတွေကဒီယောဂါပိုးပြီးတော့အဖြစ်များတာပေါ့နော်။ဒီ type A သမားတွေကခွဲထားတာသူတို့တွေကစိတ်ဖိစီးမှုများတယ်။နောက်အလုပ်ကို workaholic ဖြစ်တာပေါ့။အလုပ်ကိုဆွဲဆွဲမြဲမြဲလုပ်ချင်တယ်။နောက်သူကစိတ်တူလွယ်တယ်။နောက်ပတ်ဝန်းကျင်နဲ့အလိုက်ထိုက်တိတ်မနေတတ်ဘူး။နောက်သူကအများဖြင့်အဲ့တိုက်အေသမားတွေကအဆိုးမြင်သမားတွေပေါ့။နောက်သူက competitive လုပ်တာများတယ်။သူများနဲ့ပြိုင်ဆိုင်ကျင်တယ်။တော့တိုက်အေသမားတွေကဒီယောဂပို့ပြီးတော့ဖြစ်များတာပေါ့နော်။အလုပ်မှာယာတူအများတက်ချင်တယ်၊နေရာရချင်တယ်၊ပြိုင်ဆိုင်ကျင်စိတ်များတယ်၊စိတ်တူလွယ်တယ်၊စိတ်ဖိစီးမှုများတယ်၊တိုက်အေသမားတွေကဒီအစာမကြီးတဲ့ယောဂပိုးဖြစ်တာများတယ်။အဲဒီကတော့လာပြတဲ့လူနာကနေပြီးတော့သူ့ဖြစ်စဉ်လေးရေးထားတာ။အဲသူ့မှာလေပွားတယ်လို့ဘိုက်တင်းတယ်လို့အောင့်တယ်လို့ IBS နဲ့တွဲနေတဲ့ခါကျတော့ဝင်းချုပ်တယ်လို့ပြောတယ်။နောက်မောတယ်၊သက်ရှူမဝဘူး။လေပွားတယ်ဒီဆရာတော်ကြီးကိုယ်တိုင်လာပြတော့ကျွန်တော်သူရေးထားတဲ့အရာလေးတွေယူထားပြီးတော့မှတ်ထားတာပေါ့။ဆိုတော့လူနာမျိုးစုံလာနေတာပေါ့ယောဂလက္ခဏာမျိုးစုံခံစားရတာလည်းနှစ်ပေါင်းများစွာကြာနေပြီပေါ့နော်။အဲ့တော့ဘာကြောင့်ဖြစ်လဲဆိုရင်ခုနပြောတဲ့အကြောင်းလေးတွေမှာအစာရင်ပိုးပေါ့အစာရင်ပိုးဝင်လို့ရှိရင်ဒီအစာမကြီးတဲ့ယောဂါဖြစ်နိုင်တယ်အစာရင်ပိုးဝင်သွားပြီးအစာရင်မှာ acid တွေများလာတယ်ဒါမို့ဒီအစာမကြီးတဲ့ယောဂါတွေကယောဂါဖြစ်ပြီဆိုရင်အစာရင်ပိုးကိုရှာသင့်တယ်နောက်တစ်ခုကကိုယ်ထဲမှာအကျိုးပြုတဲ့ပိုးမွှားတွေပြောင်းလဲသွားတာပေါ့နော်ဦးထဲမှာရှိတဲ့အကျိုးပြုတဲ့ပိုးမွှားတွေပြောင်းလဲသွားတယ်ဆိုတော့ microbiome တွေပြောင်းသွားတယ်ဆိုတော့အလုပ်လုပ်နေရတဲ့အတွက်ကျွန်တော်တို့က probiotic တွေကျွန်တော်တို့သုံးပါတယ်နောက်အုံနောက်နဲ့ဒီအစာအိမ်လမ်းကြောင်းကိုဆက်သက်ထားတဲ့အချက်လက်တွေရောင်းမြန်ဖြစ်ကုန်တော့ကမောက်ကမောက်ဖြစ်ကုန်တယ်။အ
အဲ့တော့ဘယ်လိုဖြစ်ကုန်လဲဆိုစိတ်ဖိစီးမှုကြောင့်လည်းအဲ့ဒါတွေဖြစ်နိုင်တယ်။နောက်ဟော်မုန်းထုတ်လုပ်တဲ့ပမာဏတွေပြောင်းသွားရင်လည်းဖြစ်နိုင်တယ်။အာရုံကြောဆဲတွေပြောင်းသွားရင်လည်းဖြစ်နိုင်တာပေါ့နော်။ဒီဘက်မှာပုံလေးနဲ့ပြထားတယ်။အုံနောက်ထဲမှာအပြောင်းလဲတွေအများကြီးဖြစ်နိုင်တယ်။ကျွန်တော်တို့အရင်တော့ကတော့စိတ်ကြောင့်လို့ပဲထင်တာ။နောက်ပိုင်းကျတော့ဒီ MRI တို့နည်းပညာတွေတိုးတက်လာတော့အုံနောက်ကိုပုံရိပ်တွေဖမ်းတဲ့အခါကျအဲ့လိုလူတွေမှာအုံနောက်မှာတကယ်ခံစားရတဲ့ပုံရိပ်တွေပေါ်လာတာပေါ့နော်။နောက်ခုနကရှင်းပြတဲ့ထဲမှာဥသိင်နဲ့ဥလန်းချောင်းမှာချင်းရစီဖြစ်လို့ရှိရင်လည်းဒီအစာမကြီးတဲ့ယောဂဖြစ်တယ်။အရင်ကတော့အစာအိမ်ပဲကျွန်တော်တို့သိတယ်။ဥသိမ်မှာယောဂဖြစ်ရင်အစာမကြီးယောဂဖြစ်တယ်ဆိုတာမသိဘူး။နောက်ပိုင်းဥသိမ်ကိုအအောင်စိုက်လာတယ်။ဥသိမ်မှာမတ်ဆဲစီအများကြီးတွေ့လာတယ်။ eosinophil အများကြီးတွေ့လာတယ်။ lymphocyte တွေအများကြီးတွေ့လာတယ်။အဲ့ဒါကို control လုပ်နိုင်လို့ရှိရင်အစာမကြီးတဲ့ယောဂတက်တာတော့။နောက်အစာအိမ်တန်းကြောင်မှာရှိတဲ့အာရုံကြောနဲ့ကြက်သားတွေလှုပ်ဆောင်မှုနည်းသွားရင်လည်းဒီလိုဖြစ်နိုင်ပါတယ်။တော့အစာအိမ်အလုပ်လုပ်တာအားနေပါတယ်ဂလီစာတွေရဲ့တုံ့ပြန်မှုလွန်ကဲတာတို့နှောင့်နှေးတာတို့အစာခြေတဲ့လုပ်ငန်းစဉ်တွေပြတ်သွားတာပေါ့နော်ဟိုဒီဘက်ကပုံလေးအမဲနံပါတ်1မှာနံပါတ်2ပုံကတော့လူကောင်းရဲ့ပုံပေါ့နော်လူကောင်းရဲ့အစာရင်ကတော့အစာဝင်သွားရင်သူကကောင်းကောင်းကိုကျုံနိုင်စမ်းနိုင်တယ်သူအရွယ်အစားပမာဏတော်တော်ကျေတယ် functional dyspepsia လူနာဒီဘက်မှာပြထားတယ်လူကောင်းအစာရင်နဲ့ရှင်လို့ရှင်သူက3ပုံ2ပုံလောက်ပဲသူ့ရဲ့အရွယ်အစားကကျုံနိုင်စမ်းနိုင်တာရှိတယ်ဆိုတော့သုံးဖို့မှတဘုံလောက်ကလူကောင်းတဲ့ဆိုင်နဲ့နေတော့နည်းနည်းလေးစားတာနဲ့ဘိုက်တင်းနေလို့အဆင်မပြေဘူးလို့သူကပြောကြတာပေါ့နော်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ကအစာစားလိုက်ရင်အစာမျိုးလေးပြောင်းအောင်ဝင်မယ်အစာရင်နဲ့ရောက်မယ်ဒီအစာရင်ကအစာချီမယ်အစာရင်ထွက်ပေါက်ကနေဥသိမ်းနဲ့ဝင်သွားမယ်အစာတွေတိတ်များလာလို့ရှိရင်အပေါ်မှာဖန်ဒတ်ဆိုတဲ့အစာရင်ရဲ့ခေါက်မိုးပေါ့အဲ့ဒီကောင်အပေါ်ကိုကားပေးတာပေါ့ကားပေးတဲ့ခါကျတော့အစာတွေကပို့ပြီးတော့ဝင်ဆန့်တော့ဘာနဲ့တူလဲဆိုကျွန်တော်တို့ခီးသွားလို့ရှိရင်ခီးဆောင်အိတ်တွေထည့်ကြတာပေါ့နော်ခီးဆောင်အိတ်ထဲမှာအဝတ်တွေထည့်တယ်ထည့်လို့အောက်ဘက်အကန့်မှာများလာရင်ကျွန်တော်တို့အပေါ်မှာဈေးအပူလေးရှိတယ်ဈေးအပူလေးကိုဖြန့်လိုက်တယ်ဖြန့်လိုက်ရင်ပစ္စည်းတွေပို့ပြီးတော့ဆန့်နိုင်တယ်ပေါ့နော်အစာအိမ်မှာလည်းအဲ့လိုပဲဖန်တက်စာအပူကိုကားပြီးတာပေါ့အစာတွေများလာလို့ရှိရင်အဲ့လိုကားနိုင်လို့ရှိရင်အစာမကြီးတဲ့ယောဂမဖြစ်ဘူးဖန်တက်စာအဲ့ဒီအလုပ်လုပ်တာမမှန်ဘူးဆိုလို့ရှိရင်အစာမကြီးတဲ့ယောဂကသူကပို့ပြီးတော့ဖြစ်တာပေါ့နော်ခီးဆောင်အိတ်လေးမှာလည်းဒီမှာအပေါ်မှာအဲ့အပူလေးပေါ့နော်လိုရင်အဲ့ဒါလေးဖြန့်လိုက်လို့ရှိရင်ကျွန်တော်တို့ပစ္စည်းတွေအများကြီးဆန့်တော့အဲ့လိုလူတွေကအစားအသောက်ကြောင့်လည်းဖြစ်တတ်တယ်အစားအသောက်ကတော့ IBS ယောဂလို့ပေါ့တော့ format food ကိုသူတို့ဒုက္ခပေးတာပေါ့နော် format များတဲ့ဟာတွေကသူတို့ရှောင်သင့်တယ် format နဲတာတွေကစားသင့်တာပေါ့နော် format များတဲ့အစားအသောက်တွေကတော့ရှောင်ဖို့ပေါ့အစိဆန်နဲ့မှာတော့ဂျုံတို့မူရောစပါတို့ဘာလီတို့အသီးနှံနဲ့မှာတော့ပန်းသီးတို့တရုတ်စည်းစည်းတို့ cherry တို့စွန်ပလွန်တို့တတော်ဒီဖရေဒီဟင်းဟင်းရဲ့တဲမှာဆိုရင်ကိုဘီတုတ်ကညွတ်ပန်းကိုဘီကျက်တွန်ကျူကျက်တွန်မိတ်ကျက်တွန်ဒီနို့ဒိန်ချင်းနော်ပဲမျိုးမျိုးတာရှိခံအောင်လုပ်ထားတဲ့ဟာတွေကကျွန်တော်တို့ဒီအစာမကြီးတဲ့ယောဂနဲ့အဆင်မပြေဘူး ready made food တွေပေါ့အရင်သင်စားတော့တဲ့ဟာတွေ process food တွေတာရှိခံအောင်လုပ်ထားတဲ့ဟာတွေကအမှိုင်းနဲ့မညီဘူးစားလည်းမစားသင့်ဘူးအထက်မှာ formalin တွေပါလေအများကြီးပါတာပေါ့နော်နောက်အရင် gas များတဲ့ဟာတွေ soda များတဲ့အချိုတွေမကောင်းဘူး။နောက်အရင်တို့ caffeine ပါတဲ့ဟာတွေပေါ့နော်။လက်ဖက်ရည် coffee လက်ဖက်ရည်နီချံခါးကားတွေပေါ့နော်။ဒီအောက်ဖက်ကဟာတွေကတော့တင့်တော်တဲ့ဟာမျိုးတွေပေါ့နော်။ဘာတွေပါမလဲဆို biscuit တို့အာလူးတို့သမင်းတို့မပြောသီးစပြစ်သီးလိမ္မော်သီးဆလတ်ရွက်ဟင်းနုနွယ်နောက်အမဲသားကြက်သားငါပစွန်နောက်အရက်ဘီယာတွေမှာတချို့လဲတောင်းရင်တက်တာလည်းပြောတယ်တချို့ကလည်းမတည့်ဘူးပြောတယ်။နောက်ရေကတော့ကြိုက်တော့တောက်လိုက်ရတယ်။နောက်ကော်ဖီနဲ့လက်ဖေးမှာတချို့ကကော်ဖီကိုတည့်တယ်လက်ဖေးတောင်းရင်ပူဆုလို့ပြောတယ်။အဲ့ဒီဟာကတော့ကိုယ်တောက်ကြည့်လိုက်ပေါ့နော်တောက်ကြည့်လို့ကော်ဖီတည့်ရင်ကော်ဖီတောက်ပေါ့လက်ဖေးတည့်ရင်လက်ဖေးတောက်တယောက်နဲ့တယောက် sensitive ဖြစ်တာ response ဖြစ်တာမတူဘူးပေါ့နော်။နောက်အဲ့လိုလူတွေကဘာလုပ်တင်လဲဆိုလက်ကျင်ငန်းလုပ်တင်တော့လက်ကျင်ငန်းတော့ဒီယောဂဖြစ်မှရမဟုတ်ဘူး။ကျန်းမာရေးအတွက်တော့လက်ကျင်ငန်းတစ်ခုခုလုပ်တာအကောင်းတာပေါ့နော်။လူတွေကလေ့ကျင့်ခန်းကိုအသက်ကြီးမှလုပ်အောင်မလို့အောင်းမိတာငယ်လေးကလေ့ကျင့်ခန်းကိုလုပ်သင့်တယ်ကျန်းမာတဲ့လူနေမှုဘဝပုံစံထဲမှာလေ့ကျင့်ခန်းလုပ်တာလည်းတစ်ခုခုပါတာပေါ့နော်လေ့ကျင့်ခန်းတော့ပြင်းပြင်းထန်ထန်လုပ်နိုင်တယ်လို့မလုပ်နိုင်လဲဒီပေါ့ပေါ့ပါပါပေါ့နော်ယောဂပဇာတာလမ်းလျှောက်တာအီရိုပစ်တိုက်ချီတို့တောင်တက်တာတို့စပိန်စီတာတို့ရေကူးတာတို့လမ်းလျှောက်တာကတော့ဈေးအနည်းဆုံးနဲ့အထီရောက်ဆုံးတော့ကျွန်တော်တို့ထင်တာပေါ့နော်ဘာမှလည်းပတ်စံပေးစရာမလိုဘူးနေရာလည်းရှာစရာမလိုဘူးအဖော်လဲရှာစရာမလိုဘူးရာသီဥတုသုံးခုစလုံးမှာသူကရှောက်နိုင်တယ်အတွင်းမှာလည်းရှောက်နိုင်တယ်အပြင်မှာလည်းရှောက်နိုင်တော့ဘောနော်အဲ့လိုလူတွေမှာပိုဆိုးနိုင်တဲ့အစားအစာတွေရှိတယ်ခုနကအရှင်းပြထားတဲ့အထက်မှာပါ
အစီပါတဲ့ဟာတွေကလည်းဒီရောပူဆိုးသေးတယ်။ဆက်တဲ့အစားတောက်တွေလည်းပူဆိုးသေးတယ်။ gas ပါတဲ့အချိုတွေကပူဆိုးသေးတယ်။နောက်အချိုတွေမှာထည့်ထားတဲ့ချိုအောင်လုပ်ထားတဲ့ sweetener တွေပေါ့ artificial sweetener ဆိုတော့အဲ့ဒီဓာတ်တွေကလည်းပူဆိုးသေးတယ်။ caffeine ပါတဲ့ဟာ alcohol ပါတဲ့ဟာပူဆိုးသေးတယ်။တက်တာတဲ့ဟာတွေကတော့အဲ့ဒီပန်းသီးတို့ဆန်နဲ့လုပ်တဲ့ဟာတို့တကြားသီးတို့တက်တာ။နောက်ဒီဘက်မှာလည်း format food ပေါ့နော်။ format food တွေက high format food တွေကယောဂါကိုပူဆိုးသေးတယ်။တတိလိုအရွက်တို့တတ်တက်လို့စားတာတွေကတက်တာတယ်အရင်တဲ့ဟာတွေ ready made တွေကယောဂါကိုပို့ပြီးတော့စိုးသေးတယ်အစီများတဲ့အစားအစာတွေစိုးသေးပါတဲ့အစားအစာတွေကဒီယောဂါကိုပို့ပြီးတော့စိုးသေးတယ်နောက်တက်တာတွေထဲမှာဟင်းသီးဟင်းရွက်တို့ချင်းတို့ငရုတ်ကောင်းတို့ကရဝေးတို့တက်တာသေးတယ်နောက်သူ့ရဲ့အစားတောက်တဲ့ပုံစံမျိုးမူတည်ပြီးတော့လေအစာမကြီးတဲ့ယောဂါဖြစ်တယ်ပုံမှန်ဆိုတော့တနေ့ကိုနက်နက်သုံးနက်ခွဲစားကြားထဲမှာအစာကြီးလေးနည်းနည်းစားတခါတည်းအများကြီးမစားနဲ့အဲ့ဒါဆိုရင်တက်တာပါဘောနော်တနေ့ကိုအများကြီးစားမယ်ညာပိုင်းမှာပို့ပြီးတော့စားမယ်အစာစားခြင်းမမှန်ဘူးအစာစားခြင်းလွတ်သွားတာတို့အစာကိုလောလောလောနဲ့စားတယ်ကြီးညက်အောင်ချိန်ယူပြီးတော့မစားဘူးမြ мян စားတယ်ဆိုလို့ချင်းဒီယောဂါတွေပို့ဆိုးပါတယ်နောက်ညာဘက်အဆိုင်မှာဒင်နာထွက်စားတဲ့အကျင့်အားလည်းဒီယောဂါကိုပို့ဆိုးသေးတယ်ဒင်နာထွက်စားလို့ချင်းအတောက်လည်းပါလာမယ်အစာလည်းပါလာမယ်အစာတောက်ကမျိုးစုံဖြစ်လာမယ်စားတဲ့အချိန်ကကြာလာမယ်အစီဒီလည်းအများကြီးပါမှာတော့ဒင်နာထွက်စားတဲ့အုပ်စုတွေမှာဒီအစာမကြီးတဲ့ယောဂါပို့ပြီးတော့ဖြစ်ပါတယ်။နောက်စီများတဲ့အစာစားတွေလည်းမစားသင့်ဘူး။စီကခန္ဓာကိုယ်အတွက်လိုသလောက်ပဲကောင်းတယ်။စီများလာပြီဆိုလို့ရှိရင်ခန္ဓာကိုယ်မှာနှလုံးတို့သွေးတို့တို့အုံနောက်ယောဂါလေးဖြစ်တယ်အများကြီးဖြစ်နိုင်တယ်။နောက်ကစီများတဲ့အတွက်အစာမကြီးတာလည်းဖြစ်တယ်။နောက်ကျွန်တော်တို့နိုင်ငံမှာပို့ဆိုးတာစီတွေကပြန်ကြော်စီတွေသုံးကြတာပေါ့နော်။စီကတစ်ခါကြော်ပြီးရင်သုံးဖို့မကောင်းတော့ဘူး။ပြန်ကြော်စီတွေသုံးတဲ့အတွက်အဲ့မှာအစီတွေအများကြီးပို့ပြီးတော့ပါလာတယ်အဲ့တော့စီပါတဲ့အစားအစာတွေတတ်နိုင်တဲ့လောက်ရှောင်ဖို့ကောင်းတယ်တင်းတဲ့လောက်ပဲစားဖို့ကောင်းတယ်အဲ့ဒီယောဂမှာထူးခြားတာတကူကတော့ဂျင်းစားလို့ရှိရင်တော့တက်တာတယ်လို့ပြောတော့နော်အဲ့တော့ဂျင်းစားလို့ရှိရင်ပြုတ်အန်တာကိုတက်တာတယ်အစာအိမ်မူမမှန်နဲ့အလုပ်လုပ်တာကိုလည်းသူကထိမ့်ပြီးတယ်အစာမကြည်တာကိုလည်းဂျင်းကထိမ့်ပြီးတယ်ဖိုက်တင်းတဲ့ဟာကိုလည်းထိမ့်ပြီးတယ်အစာကိုကြည်စီတယ်အနာဖြစ်တာကိုလည်းကာကွယ်ပေးတယ်လို့ပြောတယ်ဂျင်းကတော့အစာအိမ်နဲ့တည့်တယ်လို့သူသူစဉ်းစားလုပ်ထားတယ်အများကြီးတွေ့တာပေါ့နော်နောက်ဒီယောဂကလူမာပဲဖြစ်တာလားဆိုလူမာတယ်မဟုတ်ဘူးသရိစံဒီမှာလည်းဖြစ်တယ်ဒီကျွဲနွားဒီမှာလည်းဖြစ်တယ်အိမ်မှာမွေးထားတဲ့ကိုယ်ဒီကြောင်ဒီမှာလည်းဒီအစာမကြီးတဲ့ယောဂါတွေ့ရတာပေါ့နော်နောက်ရိုးရိုးလူလူပဲဖြစ်တာလားဆိုကဘာကျော်တဲ့အဲ့ celebrity ဒီမှာလည်းဖြစ်တယ်ဒီဘက်ကအိန္ဒိယနာဂျိုလီဆိုလို့ရှိရင်လည်းသူကအစာမကြီးတဲ့ယောဂါအကြာကြီးနာတာရှိခံစားရတယ်သူမှာတော့ရင်သားကင်ဆာလည်းရှိတာပေါ့နော်နောက်အမေရိကန်သမ္မတကလင်တန်ဆိုလို့ရှိရင်လည်းဖြစ်တယ်ဒီဘက်ကအမေရိကန်အဆိုတော်ဆိုလို့ရှိရင်လည်းဒီယောဂါကိုသူကခံစားတော့ကိုတယောက်တည်းဒီအစာမကြီးတဲ့ယောဂါဖြစ်တာမဟုတ်ဘူးလူတိုင်းမှာဖြစ်နိုင်တယ်။နောက်မျိုးသမီးတွေမှာပိုဖြစ်နိုင်တယ်၊ကဘာကျော်တွေမှာလည်းဖြစ်နိုင်တာပေါ့နော်။နောက်အဲ့ဒါကိုကုတဲ့ထဲမှာဘယ်နည်းလဲပါလာလဲဆိုလို့ရှိရင်ဒီညနာမှာရှိတဲ့အုံနောက်မှာရှိတဲ့အာဝန်ကျော်12ချောင်းရှိတာပေါ့။အဲ့ဒါနံပါတ်10အာဝန်ကျော်ကိုပြုပြင်ပြီးလို့ရှိရင် cutaneous nerve stimulation ပေါ့ vagus nerve ကိုနားနားမှာအဲ့အာဝန်ကျော်ကိုလှုပ်ဆော်ပေးတဲ့ကိရိယာလေးတက်ထားလို့ရှိရင်လည်းဒီအစာမကြီးတဲ့ယောဂါတက်တာတယ်လို့ပြောပါတယ်။အဲ့တော့အစာမကြီးတဲ့ယောဂါကုတဲ့နေရာမှာ stress ဆိုတော့ကျွန်တော်တို့ကထိမ့်မှုလို့တော့စိတ်ပိစီးမှုကိုထိန်းနိုင်မှာဒီယောဂါကတက်တာမှာစိတ်ပိစီးမှုများလေဒီယောဂါပို့ဆိုလို့စိတ်ပိစီးမှုကတော့လူတိုင်းမှာရှိတာပေါ့နော်စိတ်ပိစီးမှုမရှိတဲ့ဟာကတော့ဘယ်လို့မှမဖြစ်နိုင်ဘူးယဟန်တန်ဃာတွေတောင်မှစိတ်ပိစီးမှုနဲ့ဘယ်လို့မှမကင်းနိုင်ဘူးရှိတဲ့စိတ်ပိစီးမှုကိုရင်ဆိုင်နိုင်ဖို့နဲ့ကြော်ဖြတ်နိုင်ဖို့ပဲအရေးကြီးတာပါစိတ်ပိစီးမှုမရှိတဲ့လူကတော့ဘယ်လို့မှမရှိဘူးကလေးဆိုတဲ့ကလေးလျောက်မျိုးသမီးဆိုတဲ့မျိုးသမီးလျောက်မျိုးသားဆိုတဲ့မျိုးသားလျောက်အလုသမားဆိုတဲ့အလုသမားလျောက်အလုရှင်လျောက်မျိုးလူတိုင်းမှာစိတ်ပိစီးမှုရှိတာပေါ့နော်စိတ်ပိစီးမှုနဲ့ဘယ်သူမှမကင်းနိုင်ဘူးစိတ်ပိစီးမှုကိုကင်တွယ်ဖြေရှင်းနိုင်အောင်ကြိုးစားရမယ်စိတ်ပိစီးမှုဆိုတာကိုယ်တယောက်တည်းခံစားနေတာမဟုတ်ဘူးပေါ့နော်အဲ့တော့သူတို့ကပြောတာ your life if your choice ပေါ့နော်ကိုယ့်ရဲ့ဘဝဆိုတာကိုယ်ရွေးချယ်မှုပဲဆိုတော့ကျွန်တော်တို့ဆိုရင်အထက်တန်းကျောင်းအောင်ကျင်တယ်စေတန်းဆောက်အရန်ဖတ်အောင်ကျင်တော့သူများတဲ့ဘူကြိုးစားတော့သူများတဲ့ဘူကြီးစိတ်ပိစီးမှုများတယ်များပြီးတော့တခါတက်ကသူတက်တယ်တက်ကသူတက်တော်လဲစေးချောင်းမှာမကြခြင်းပေါ့နော်စေးချောင်းကြရင်ပြန်တက်ရမှာလို့အကျိုးစားတော့အဲ့ရဲ့စိတ်ပိစီးမှုကိုပဲခံရတာပေါ့နော်စေးချောင်းကကိုရွေးတဲ့အတွက်စေးချောင်းရဲ့စိတ်ပိစီးမှုကိုပဲခံရတာပေါ့အဲ့ဒါကိုပဲကြော်နိုင်အောင်ကျိုးစားရတော့အဲ့ဒါပြီးတဲ့ခါကျတော့ဘွဲ့လုံတွေထက်တက်တယ်ဘွဲ့လုံလိုချင်တဲ့ခါကျတော့ဘွဲ့လုံလိုချင်တဲ့စိတ်ပိစီးမှုကိုကိုပဲခံရတယ်ကိုပဲတရားကိုကျိုးစားပြီးဖြည့်ရှင်းရတာပေါ့နော်မာစတာဒီဂရီနဲ့ရက်မယ်ဆိုရင်လည်းပြီးသွားတာပေါ့ PhD ထက်ယူမယ်ဆိုတော့ PhD ရဲ့စိတ်ပိစီးမှုတွေခံရမှာပေါ့နော်ကိုဘဝမှာကိုစူးစမ်းပြီးလုံလုံတော့စိတ်ပိစီးမှုကတော့ပုံများလာပါပေါ့နော်အိုးတွေလိုပဲပေါ့များများစိတ်ပိစီးမှုများလေးခံကိုယ့်ရဲ့အရေးချင်းတွေကပုံပြီးတော့တိုးတက်လာတာပေါ့နော်
တချို့ကလည်းကိုတယောက်တည်းပဲဖြစ်ရင်တခုခုဖြစ်လို့ရှိရင်တော့ကျွန်တော်တို့အကြံပေးတာသူများနဲ့ရှင်းကြည့်ပေါ့နော်ကိုယ့်ရဲ့စိတ်ပီးစီမှာတော့တော့မများပါဘူးဆိုတော့ယောဂဖြစ်တယ်အစာမကြည့်ဘူးစီကံနေပြတယ်မတက်တာဘူးဆို stress ဟာဒါအများတယ်ပြောတာပြောဆရာရဲ့အလုပ်မှာလည်း stress ကြီးအများများလို့ဘယ်လိုမှမနေနိုင်ဘူးကျွန်တော်ကနောက်တောင်နောက်လို့စိတ်ပီးစီမှုမရှိတဲ့အလုပ်ရှိရင်ဆရာလည်းပြောပါဦးလို့ဆရာလည်းပြောင်းလုပ်ချင်တယ်ပေါ့နော်စိတ်ပီးစီမှုမရှိတဲ့အလုပ်သားရှိမယ်ဆိုရင်ဆရာဝန်အလုပ်လည်းစိတ်ပီးစီမှုတွေအများကြီးပဲရှိတာပဲစိတ်ပီးစီမှုရှော့ရမယ်နောက်တစ်ခါကိုယ်လည်းမတမ်းမဆန်းတဲ့လူတွေကိုကြည့်လိုက်လို့ရှိရင်စိတ်ကန်းလာပြရင်တို့မှအဲ့ဒီအစာမကြီးတဲ့ယောဂါတွေစိတ်ပီးစီမှုတိတ်မရှိဘူးအဲ့တော့ဘဝကိုကြံ့ကြံ့ခံပြီးရင်ဆိုင်တာပေါ့နော်အဲ့တော့သူများနဲ့ရှင်ကြည့်ပါဘို့ကိုယ်မှာစိတ်ပီးစီမှုဖြစ်လာလို့ရှိရင်နောက်စိတ်ပီးစီမှုဖြစ်ရင်ကိုယ့်ရဲ့ကိုယ်ဝေယဘာသာရေးကိုပို့ပြီးတော့လုပ်ရင်ပို့ပြီးတော့စိတ်ပီးစီမှုကိုတတ်တာမယ်ဘာသာရေးတွေအကုန်လုံးကတော့လူတွေကိုယဉ်ကျေးလိမ္မာအောင်စိတ်ကောင်းရှိဖို့ဖြစ်အောင်အများနဲ့အကျိုးရှိအောင်ဒါတွေကဘာသာတန်းအဆုံးမနေကြတာပေါ့နော်။နောက်ကျမ်းမာရေးနဲ့ညီညွတ်တဲ့အစာတောက်တွေစားရမယ်။နောက်စာဖတ်တာတွေလည်းကောင်းတာပေါ့နော်။စာကောင်းပေကောင်းတွေဖတ်ပေါ့။ဖတ်တာတော့စာအုပ်ဖတ်ခြင်းနဲ့ဖတ်ဒီအင်တာနက်ကဖတ်ခြင်းနဲ့ဖတ်စာဖတ်တာကတော့လူရဲ့ခန္ဓာကိုယ်ရောစိတ်ကိုအများကြီးအကျိုးရှိတယ်။အေးရေးဖို့ကအိပ်ဖို့လိုတယ်။နောက်တစ်ခုခုစိတ်ပီးစီမှုသိပ်များလာခြင်းနဲ့ယဉ်နီးတဲ့ကိုယ့်ရဲ့ဇနီးခင်မွန်နောက်မို့ညီကောင်မောင်နှမလို့ဖို့ခိုင်ပဲတငယ်ချင်းတွေကိုယဉ်ဖွင့်ပြီးတော့တခြားပြောပြအင်းတွင်းမမဲလို့တာတော့မကောင်းဘူးအပြင်ထွက်ရမယ်စိတ်ပီးစီမှုများလာရင်ဒီကျင်ကန်လို့ရမယ်။နောက်အိမ်မွေးသတိစံနေနဲ့ကစားတာတို့အပြင်ထွက်တာကောင်းတယ်ပုံမှန်လမ်းလျှောက်တာကောင်းတယ်တဘာဝအလင်းရောက်နေတွေ့ပြတာလည်းကောင်းတယ်နောက်တစ်ခုခုကိုတီထွင်ပြီးလုပ်နေတာပေါ့နော်နောက်အသက်ကြီးလို့လည်းဘာဖြစ်လဲဘာသာစကားတစ်ခုလေ့လာလဲရတယ်ဟိုအလုပ်လေးတစ်ခုခုလုပ်နေရဆိုရင်စိတ်က occupy ဖြစ်နေတာ occupy ဖြစ်နေစိတ်ပြန့်နေမှုကတိတ်မရှိဘူးစိတ်ပီးစီမှုမရှိဘူးတချို့ကလည်းကကလေးတွေမွေးတယ်ငားမွေးတယ်အပင်လေးတွေစိုက်တယ်အဲ့ဒါလေးစိတ်ပီးစီမှုညော့စီတာပေါ့နော်တော့ပမာဒီမှာလဲသကပုံနေမျိုးစုံရှိတာပေါ့နော်ပျော်ပျော်နေတည်ခဲစိတ်ထောင်းတော့ကုကြည်စိတ်ပြူတော့ကုနုစိတ်သာရှင်သောဖရာဟောမိမိကိုယ်သာကိုးကွယ်ရာစိတ်ကြောင့်တည်လက်ကြောင့်ကြည်ပေါ့စိတ်ကြောင့်ခန္ဓာကိုယ်မှာဝိညာဉ်မျိုးစုံဖြစ်နေတာပေါ့နော်အဲ့တော့အစာရင်လှုပ်ဆောင်မှုမူမှန်နဲ့ယောဂဖြစ်ပြီးဆိုရင်သူကဒီယောဂခံစားမှုတွေကချက်ချင်းမပြောင်းနိုင်ဘူးသာတတိပြူလို့လေလူနာတွေကဒီနေ့လာပြရတယ်ဆရာမတက်တာသေးတော့နေကျွန်တော်တို့စားရတဲ့လူနာကိုရှင်းပြရတော့နော်တရက်ထင်းနဲ့တော့ဒီယောဂဘလို့မှကြီးပြည့်စုံလို့မပြောင်းနိုင်ဘူးအချိန်ပေးရလိမ့်မယ်3လလောက်စီးစားရမယ်2ပတ်3ပတ်ဆိုစပြီးတော့တက်တာရမယ်လိုက်နာစရာတွေကအများကြီးပဲပြည့်ပြည့်ချင်းတက်တာမယ်ယောဂလက္ခဏာမျိုးစုံဖြစ်နေတာပေါ့နော်တရားတရားမတူအစာမကြည်တာရင်ပြည့်တာရင်ခန်းတာဗိုက်တင်းတာစားမကောင်းတာမောတာလေပင်ဆိုးတာရင်ပူတာဗေဆေးတောက်တောက်လည်းမပြောက်ဘူးယောဂရှာတော့လည်းရှာလို့မတွေ့ဘူးမမြောင်ကြည့်တော့လည်းကောင်းတယ်အာထဆောင်ရတော့လည်းကောင်းတယ်တွေးရစ်စ်တော့လည်းကောင်းတယ်မျိုးစုံဖြစ်နေတာပေါ့နော်အဲ့တော့လူနာကိုယ်တိုင်ကခုနကဒီယောဂဘာကြောင့်ဖြစ်ရလဲဆိုတော့အကြောင်းရင်းတွေကိုနားလည်ဖို့လိုတယ်နားလည်မှသာကျွန်တော်တို့ကဒီဟာတွေကိုလိုက်ပြီးတော့ကုပေးလိုက်ရမှာအစာရင်စည်းတစ်ခုတည်းနဲ့ဒီယောဂကမပြောင်းနိုင်ဘူးနောက်ဘာတွေစစ်ဆေးနေလဲဆိုတော့သူကလည်းနားလည်ဖို့လိုတယ်လူနာကိုယ်တိုင်ဒီယောဂဖြစ်တယ်ဆိုတော့ functional dyspraxia အစာရင်လှုပ်ဆောင်မှုမှန်တဲ့ယောဂဆိုတာကိုလူနာကိုယ်တိုင်သိရှိနားလည်မှဒီယောဂကိုကျွန်တော်တို့ကပြောက်အောင်လုပ်ပေးလို့ရပါဘူးစီပေးုံတစ်ခုလည်းနဲ့ဒီယောဂမပြောင်းနိုင်ပါဘူးလူနာကိုယ်တိုင်ပူပေါင်းမှုကအရင်အရေးကြီးတယ်လူနာနားလည်ရမယ်အခုကျွန်တော်တို့ကလူနာကိုစာရိုက်တွေပေးလိုက်တယ်ဖတ်ပါဆိုအများဖြင့်လူနာလည်းမဖတ်ကြဘူးမဖတ်တော့ဒီယောဂကိုသူနားမလည်ဘူးနားမလည်တော့ခုပေးရတာပို့ပြီးတော့ခက်တာပေါ့နော်လူနာသာနားလည်သွားမယ်ဆိုရင်ယောဂကခုရတာတဝက်လောက်တော်တော်လေးတက်တာပေါ့တိကျငန်းမမှန်လို့နာယူဝက်တနာရီလောက်လုတော့ကောင်းတယ်နောက်ဆိုရှယ်မီဒီယာတွေသုံးတာတွေကိုရှော့တင်တယ်ဖုန်းကိုတစ်ချိန်လုံးသုံးတာတို့ Facebook တစ်ချိန်လုံးကြည့်တာတို့ game တစ်ချိန်လုံးကစားတာတို့ဒါတွေမလုပ်တာအကောင်းတယ်အချိန်မမှန်8 AUR 8 stress ကြီး short နောက်အစာအုပ်နည်းနည်းနဲ့အချိန်များစားတစ်ခါတည်းအများကြီးမစားနဲ့မစားဘဲနဲ့လည်းမနေနဲ့အစာလွတ်သွားတာမျိုးကိုလည်းရှောင်နောက်အစာအုပ်အလိုတကြီးများမစားနဲ့အစာအုပ်ကြီးညင့်အောင်ဝါသူများနိုင်ငံမှာအစာစားရင်အချိန်ပေးပြီးတော့ဝိုင်ပလင်းလေးနဲ့ညနေတင်တာမှာအကြာကြီးစကားတွေပြောပြောနဲ့စားကြတယ်အဲ့တော့အစာစားတာကိုလည်းကိုကျမ်းမာရဲ့အချိန်ပေးပြီးတော့စားတင်တယ်အများဖြင့်ကျွန်တော်တို့ lifestyle ကပြောင်းလာတယ်အစားလည်းတုတ်တုတ်သွားလည်းတုတ်တုတ်အလုပ်လည်းတုတ်တုတ်ပဲတခါဆိုရင်ထမင်းစားတာ3မိနစ်လောက်နဲ့ပြီးအောင်စားရတယ်အလုပ်တွေကမပြီးတဲ့ခါကျတော့လူနာတွေစောင့်နေတယ်အခုစေးရုံလုံးတော့ပူဆိုးတယ်စေးကန်းထိုင်တော့လည်းဒီလိုပါပဲကိုစားနေရင်လူနာမြန်အမြင်ကနေပြီးတော့စောင့်နေရတာကြာမှာဆိုကျွန်တော်တို့ထမင်းစားတဲ့အချိန်က2မိနစ်3မိနစ်ပဲကြာတယ်မြန်မြန်စားပြီးတော့စားတဲ့တောင်ပြောလို့မရတော့မြူချတယ်ပဲပြောရမှာတင်တယ်အစားကိုဒီလိုပဲမြူချပလိုက်တော့အာဟာရဖြစ်အောင်စားစားတဲ့ခါမှကိုနဲ့မတင်တာတွေမစားနဲ့တချို့ကလည်းအစာကိုမရှောင်နိုင်ဘူးပေါ့နော်မရှောင်နိုင်တော့ဖြစ်တဲ့ကကိုပဲခံရတာပေါ့ကိုပါသက်ထဲကိုဘယ်သူမှဒီအစာတော့ကအတင်းထိုးထဲတာမဟုတ်ဘူးကိုကလက်နဲ့ယူပြီးစားလို့သာဒီအစာတော့ကပါသက်ထဲရောက်သွားတော့အာဟာရနဲ့ပြည့်တဲ့ဟာတင့်တော်တဲ့ဟာကျန်းမာနဲ့ကျန်းမာရေးနဲ့ညီညွတ်တဲ့ဟာကိုစားမှာပေါ့နော်အစာမတော်တလုတ်စားလည်းရှိတာပေါ့နော်
အစားကြောင့်ပဲဒုက္ခရောက်တာတွေအများကြီးပဲစိတ်ကိုအလိုလိုက်တယ်ရှားအလိုလိုက်ရင်လည်းပူပူဆိုးတာပေါ့နော်တန်ဃာတွေကတော့ဒါကိုအများကြီးထိနိုင်တယ်စားတဲ့နေရာမှာလည်းအရသာလည်းမခံဘူးအာဟာရဖြစ်ဖို့အတွက်ပဲစားတယ်ကျွန်တော်တို့ကတော့အရသာလည်းခံတယ်အစားတောက်အစ်စ်ဆိုလည်းစားတယ်မာလာဟင်းဆိုလည်းကြိုက်တယ်မောက်ချိုက်ပုံနဲ့စားတယ်အကင်ပုံဝင်နဲ့စားတယ်အစားအုပ်မျိုးစုံကျွန်တော်တို့ခုံမင်းတွေ့တာတော့လူတွေကသူများတွေလည်းပူဆိုးတယ်กินလည်းစားတယ်ကြော်လည်းစားတယ်ချက်လည်းစားတယ်မီးဖုတ်ပြီးတော့လည်းစားတယ်အကောင်ကြီးလေးစားတယ်ရေထဲအားလေးစားတယ်လေပုံမှာပြန်နေတာလေးစားတယ်အင်းဆက်တွေလေးစားတယ်ဥတွေလေးစားတယ်လူတော့အစားဆုံးတာလူပဲရှိတာပေါ့နော်အဲ့တော့အစားတော့ခုံမင်းတော့ကြည့်တာလည်းမကောင်းဘူးတချို့လည်းအစားတော့စားတာဝါသနာပါတာဒါတော့သူက crazy ဖြစ်တာပေါ့နော်သူရဲ့ဝါသနာပေါ့ဒါပေမဲ့သူကချိန်ချင်းချင်းနဲ့ပဲစားတယ်အစားတော့နဲ့ပတ်သက်တဲ့ဘ ഹു သူဓာတွေသူများကိုဖြန့်ဝေတယ်စိုင်ကောင်းရင်လည်းသူကညွန်တယ်ဒါပေမဲ့သူအဲ့လောက်တော့လုံလုံကြီးကြီးမစားဘူးဘယ်အစားတော့ကောင်းရင်လည်းကောင်းတဲ့ဟာကိုသူက review ရေးပြီးတယ်ကျွန်တော်လည်းချို့ကြီးไล่ผัดจีดาวะเนาะโหซ้าเมเรอะเมมินซันเซะตะชู่สายนี่เหมียะแล้วแม้ตูซ้าตอดတော့ကျွန်တော်မซ้าနိုင်ဘူးตูတော့ซ้าပြီးရင်อั่นแมนထုတ်တာမသိဘူးအဲကျွန်တော်တော့ तू ก้าวเนี่ยဆိုတော့สายนี่ตะคาจั่นတော့ซ้าจีดาวะเนาะอสีเหมียะได้อสาดิช่างออกมั้ยอสาจีเกยดาดิช่างออกมั้ยแก๊สบาร์ดาดิช่างออกมั้ยอะไรซ้าเนี่ยปูซูดิสိတ်ผีซิมูดิช่อออกมั้ยซูยินซิดิช่อออกมั้ยสိတ်ปูบันดาดิช่อออกยอกาโหอจောက်หลอนดาดิช่อออกตะชู่อ่ะตะคู่ဖြစ်တာเนี่ยအစာမကြည့်ဘူးဆိုအစာရင်ကင်စာဖြစ်ပြီတင်တယ်တရွရွကင်စာဖြစ်ပြီတင်တယ်ဆိုအစိုးလုံးကိုတွေးတာပေါ့နော်အစိုးမြင်စိတ်တွေရှော့ရမယ်ယောဂကိုအကြောက်လွန်တာလည်းရှော့ရမယ်အတွေးလွန်တာအတွေးခေါင်တာတွေအဲ့ဒါတွေရှောင်ရမယ်နောက်ဆရာဝန်ပေးတဲ့ဈေးကိုဆရာဝန်ညွှန်ကြားတဲ့ဈေးကိုမှန်မှန်တောက်ရင်ယောဂကပျောက်မှာပါချို့လွန်တာဈေးတွေအများကြီးတောက်တယ်ကြည့်လိုက်လို့ရှိရင်အမျိုး20 30လောက်ရှိတယ်ချို့လွန်တာလည်းဈေးတောက်တာအယံဝါသနာပါတယ်ချို့ဆရာဝန်လည်းဈေးပေးရတာအယံဝါသနာပါတယ်ကျွန်တော်တို့ poly pharmacy လို့ခေါ်တယ်ဈေး9မျိုးတွေကြော်သွားရင် poly pharmacy ပေါ့ဈေးကအများတိုင်းမကောင်းဘူးညာရင်နံပါတ်1လူနာမှာဝေကြီးရဝင်းဒိုးဝင်ဖို့ဖြစ်တယ်နံပါတ်2ဆေးတွေရစူးကျူးခံရမယ်နံပါတ်3ဆေးတွေတစ်ခုနဲ့တစ်ခု interaction ဓာတ်ပြူတာတွေလူနာခံရမယ်အသက်ကြီးတဲ့လူတွေမှာဆေးရစူးကျူးတွေအများကြီးဖြစ်လာအောင်ဆေးကများများတောက်တိုင်းမကောင်းဘူးနဲတာပူကောင်းတာပေါ့နော်တန်နေရင်ကိုတောက်တဲ့ဆေးတွေကိုဆရာဝန်တို့တိကျပြအများဖြင့်တော့ဆရာဝန်တွေကဆေးတွေမကြည့်နိုင်ဘူးကျွန်တော်ကလည်းဒီဆေးပေးထားတယ်နောက်ဆရာဝန်လည်းအဆိုင်လေးတစ်မျိုးထပ်ပေးလို့ရနောက်တစ်ခါနှလုံးဆရာသွားပြတော့လေနှလုံးဆရာသွေးကြည်စီပြီးတော့အဆိုင်စည်းတစ်ခုထပ်ပြီးတော့သူ့ဆေးတို့ကြည့်တယ်အဆိုင်စည်းတွေ3မျိုးလောက်ရှိတယ်ဆိုဆေးတွေဒီစချပြန်စစ်ဖို့လို့တော့ဆေးကအများတိုင်းမကောင်းဘူးဆေးအတူတွေပေါင်းတောင်းနေယောဂတွေပူဆိုးတယ်နောက်ယောဂဘာလို့ဖြစ်ရလဲဆိုတော့ခုနပုံလေးနဲ့ကျွန်တော်ရှင်းပြရတာအဲ့ဒါလေးဒီစချနားလည်အောင်ဖတ်ကြည့်ဖြစ်နိုင်တဲ့အကြောင်းတွေကအများလုံးအကြီးတယ်အဆိုင်စည်းတစ်ခုတည်းနဲ့တော့ဘယ်တော့မှဒီယောဂမပြောင်းနိုင်ဘူးစိတ်ကိုလည်းပြင်ရမယ်အဆိုင်ကိုလည်းပြင်ရမယ်ဥလမ်းကြောင်းကိုလည်းပြင်ရမယ်အာဝန်ကြောကိုလည်းပြင်ရမယ်ဗက်တီးရီးယားတွေကျွန်တော်တို့ပြင်ရမှာနော်တော့ပြပြနေရမယ်အကောင်းမြင်လိုက်ထားရမယ်အချိန်ပြည့် Facebook သုံးတာတွေရှောင်ရမယ်နောက်သူများပြောတာတွေနားမယောင်မလို့လေ Facebook မှာပေါ်တာ LINE ပေါ်မှာပေါ်တဲ့ဟာတွေကမ်းမထောင်မင်းနဲ့တက်ကြွန်းနားလေတဲ့ဆရာဝန်ရဲ့ပညာပေးတာကိုပဲနားထောင်သင့်တယ်နောက်မိမိဝါသနာပါတဲ့အလုပ်ကိုနေ့စဉ်လုပ်ဖို့လို့ဆိုနေကောင်းနေရင်သူဝါသနာပါတဲ့အလုပ်ကိုမလုပ်ဘူးဆိုရင်သူကလူရမဝင်တော့ဖြစ်သွားတာပေါ့နော်သူပြင်ပင်စင်စားတွေပေါ့ပင်စင်စားရဲဆိုလို့ရှိရင်ပင်စင်စားပြီးလို့ရှိရင်သူကအလုပ်ကလုံနေကြလို့တွေမရှိတော့တဲ့ခါကျတော့သူမှလူရောင်ဝင်လို့ဖြစ်သွားတယ်အဲ့ချိန်မှာသူကစိတ်တက်ကြတာလို့မပြောတာလို့ဖြစ်တယ်ဆိုတော့ဝါသနာပါရအလုပ်တစ်ခုကိုအမြဲတမ်းလုပ်နေကျောင်းဆရာဆိုလည်းပင်စင်စားပြီးရင်သူစာသင်တဲ့လုပ်ကိုဆက်လုပ်နေမယ်ဆရာဝန်ဆိုလည်းပင်စင်သွားပြီးရင်သူဝါသနာပါတဲ့စီကံကိုဆက်လုပ်နေမယ်ဝန်ထမ်းဆိုလည်းပင်စင်စားပြီးရင်သူဝါသနာပါတဲ့အဆိုးတို့အကတို့အတီးတို့ခီးထွက်တာတို့တစ်ခုလုပ်နေမယ်ဆိုရင်သူကစိတ်ဖြည့်စင်မှုတက်တာပါပေါ့နော်နောက်ဒီယောဂကကုသခက်တယ်ဒါပေမဲ့စိတ်ရှိရှိနဲ့တိချာကုမယ်ဆိုရင်ဖြည်းဖြည်းချင်းတက်တာနဲ့အဲ့ဒါကိုတော့နားလေဖို့လိုတယ်ဒီယောဂကကုသခက်တဲ့ချက်ချင်းမပြောင်းနိုင်ဘူးဖြစ်လိုက်ပြောင်းလိုက်လည်းဖြစ်နိုင်တယ်အဲ့ဒါနဲ့နားလေထားဖို့လိုတယ်အဆိုင်စည်းတစ်မျိုးတည်းနဲ့မရဘူးအဆိုင်စည်းလေးစည်းဘိုင်းနာပြောက်စည်းတွေနောက်အဆိုင်ကျွတ်သားအလုပ်လုပ်တာကိုထိမ့်မိပြီးတဲ့စည်းတွေပရိုဘိုင်ယိုတစ်တွေတဲကြီးလမ်းကြောင်းကောင်းနေတဲ့စည်းတွေအဆိုင်ပိုးရှင်အဆိုင်ပိုးတဲ့လူတဲ့ပိုးသက်စည်းတွေအောင်ကျော်ညင်အောင်လုပ်တဲ့စည်းတွေပေါ့နော်အမီတလီနုမက်တစပီးနော်အဲ့ဒါလေးပြီးဖို့လို့လေ။နောက်ဥငင်အောင်လုပ်တဲ့စီးတွေအဲ့ဒီစီးတွေနဲ့နောက်ဆုံးပေါ်စီးတွေလည်းအများကြီးရှိပါသေးတယ်။အဲ့ဒီစီးတွေနဲ့ပြီးမယ်ဆိုရင်တော့တခုမဟုတ်တခုနဲ့ယောဂအသက်တာပျောက်ကင်းမှာပေါ့။အဲ့တော့လူနာရှင်တွေကဘာတွေလိုက်နာဖို့လို့လဲဆိုရင်အစာကိုတခါတည်းအများကြီးမစားနဲ့။နည်းနည်းနဲ့ကြီးငင်းအောင်စားမကြာခဏစားနော်။အရသာအရင်ပြင်းလွန်းတဲ့ဟာတွေမစားပါနဲ့နော်။ပူလွန်းဆက်လွန်းချင်းလွန်းမစားရများလို့နေအောင်ရှောင်ရမယ်။တချို့ကလည်းပြောတယ်ရှောင်းလုံးအကြီးတော့ဘာမှစားစရာမရှိတော့ဘူးဟုတ်တယ်စားစရာလည်းမရှိတော့ကျွန်တော်တို့အများအပြားလူနာမှားတာကျွန်တော်တို့ပြောထားတဲ့အစာတောက်တွေကိုတတ်နိုင်တော့ရှောင်းကြိုက်လို့ရှင်လဲစားစားလို့ခံနိုင်လို့ရှင်ဆက်စားမခံနိုင်ဘူးကိုယ်နဲ့မတည့်ဘူးဆိုတော့ရှောင်းလိုက်ပေါ့နော်နှစ်ခါသုံးခါလောက်စားကြည့်စားကြည့်လို့ဒီယောဂဒီအစာကကိုယ်ယောဂကိုပူဆိုးစေတော့အစာတောက်ကိုရှောင်းလိုက်ရှောင်းလိုက်ပြီးလို့ရှင်၃ဘတ်၄ဘတ်လောက်ဆိုနည်းနည်းပြန်စားကြည့်တည့်ရင်စားမတည့်ဘူးဆိုရင်အစာတောက်ကိုရှောင်းလိုက်ပေါ့နော်ယောဂအစာတစ်ခုကိုတစ်သလုံးရှောင်းအောင်မဲ့တော့မဟုတ်ပါဘူးတစ်ချိန်မှာတော့ကိုယ်နဲ့တည့်ရင်လည်းတည့်လာမှာပေါ့နော်ယောဂကိုအလွန်မင်းအစိုးရင်
ကိုယ်ပြောင်းထားနေစဉ်လေ့ကျင့်ခန်းတစ်ခုလို့ဝါသနာပါတာလို့ပေါ့နော်တချို့ကတီဗီကြည့်တာဝါသနာပါတယ်ညာတိုင်းတရုတ်တိုင်းကားတွေကြည့်တယ်ဝါသနာပါရင်ကြည့်ကောင်းတာပေါ့နော်တရားထိုင်တာဝါသနာပါတယ်တချို့လည်းရှော့ပင်းဝါသနာတားပါတယ်ဂျူဒီစတွန်းသွားတာဝါသနာပါတယ်တချို့ကာရာအိုကေဝါသနာပါတယ်တချို့လည်းမျိုးစင်နားထောင်တာဝါသနာတချို့လည်းအတင်းပြောတာရင်ဝါသနာပါတယ်ကိုဝါသနာပါတာလို့ပေါ့နော်စိတ်သူများက
နာထောင်ကိုကုတဲ့ဆရာဝန်ရေယုံကြည်ကြီးနဲ့ကုမယ်ဆိုရင်ဒီယောဂါပျောက်မို့သုံးလလောက်ချိန်ပြီးစစဖို့လိုတယ်အများဖြင့်ယောဂါရှာမတွေ့တာလည်းမဟုတ်ဘူးယောဂါလွဲနေတာလည်းမဟုတ်ဘူးယောဂါရှိတယ်ရှိတဲ့ယောဂါရှာဖို့ခက်တယ်နားလည်ဖို့ခက်တဲ့ယောဂါမျိုးကုရခက်တဲ့ယောဂါမျိုးဆိုတာနားလည်ဖို့လိုတာပေါ့နော်ယောဂါတွေကဘလို့ပျောက်နိုင်တယ်ပေါ့ဒါ12နှစ်လောက်သူတည်နာလုပ်ထားတာနယူးအင်္ဂလန်ဂျာနယ်ထဲမှာဖော်ပြထားတာပေါ့နော်40ရာခိုင်နှုန်းကတော့ယောဂါပျောက်သွားတယ်20ရာခိုင်နှုန်းလောက်ကတော့နာတာရှိသူတို့ဖြစ်နိုင်တယ်30ရာခိုင်နှုန်းကတော့ပေါ်လိုက်ပျောက်လိုက်ပေါ့နော်အဲ့တော့ကိုကတော့ဘယ်ထဲမှလဲပါမလဲမသိဘူးနော်ကိုရဲ့ genetic နဲ့ကိုရဲ့ဝါသနာနဲ့ကိုရဲ့ယုံကြည်မှုကိုရဲ့ visa ပတ်ဝန်းကျင်ပုံမူတည်ပြီးတော့ဒီယောဂါတွေကပျောက်တဲ့နှုန်းမှာကွာသွားမှာပေါ့နော်အဲ့တော့ဒီယောဂါကိုနာမည်ပေးဖို့စဉ်းစားတဲ့အခါကျတော့ကျွန်တော်လည်းနှီးမျိုးစုံနဲ့စဉ်းစားတာအခုလမ်းကြောင်းလှုပ်ရှားမှုမမှန်တဲ့ယောဂါ IBS ဆိုနာမည်ပေးဖို့စဉ်းစားဆိုဒီယောဂါကိုပထမသူတို့ခေါ်တာ functional dyspepsia ဒါမှမဟုတ် non asa dyspepsia or idiopathic လို့ခေါ်တယ်အဲ့တော့ဘာသာပြန်ဖို့အရင်ခက်တယ်မကျွန်တော်မေးကြည့်တော့စာရေးဆရာမဂျူးပေါ့နော်ဒေါက်တာတင်တင်ဝင်းမဂျူးကတော့ဘလို့အကြံပေးလဲဆိုအစာရင်အနာမှုတဲ့အစာမကြီးယောဂါလို့ဆရာဘာသာပြန်ကြည့်ပါလားတဲ့နောက်တစ်ခုကတော့သူကအစာရင်အားနည်းမှုကြောင့်ဖြစ်တဲ့အစာမကြီးယောဂါလို့ဘာသာပြန်ကြည့်ပါလားတဲ့နော်အဲ့တော့ကျွန်တော်တငယ်ချင်းဒေါက်တာတန်းနိုင်မင်းကတော့စိတ်တစလီနာလို့ဆရာဘာသာပြန်ကြည့်ပါလားတဲ့စိတ်လည်းပါတယ်လီနာလည်းဖြစ်တယ်တဲ့နောက်ကျွန်တော်တငယ်ချင်းအတန်းနဲ့ရတငယ်ချင်းမဲဒေါက်တာမြတ်မော်ထွန်းလက်တယ်မပေါ်တဲ့အစာရင်ဝေဒနာလို့ဘာသာပြန်ကြည့်ပါလို့ဆရာဝန်ထဲမှာတော့ဒါဒီအကုန်လုံးကဆရာဝန်တွေကြီးပဲဒီယောဂါကိုဘာသာပြန်ဖို့ပါဖြစ်တယ်နောက်ဩစတြေးလျလို့နေတဲ့ရောက်နေတငယ်ချင်းဒေါက်တာအောင်ကြီးဆိုတော့သူကဘာသာပြန်တာကတော့တော်တယ်အရင်ဆို functional dyspepsia ကိုဒီလိုပဲရေးလိုက်တာ functional dyspepsia လို့ပဲခေါ်လိုက်ပါလားတဲ့နေမို့ဆိုလို့ရှိရင်ဘာသာပြန်လဲပြီးမှမဟုတ်တော့ဘူးတဲ့ကွန်ပျူတာကိုလေကွန်ပျူတာလို့ခေါ်မှာပဲလူတွေနားလဲမှာပေါ့လေကွန်ပျူတာကိုဗမာလိုဘာသာပြန်နေရင်ပြီးမှာမဟုတ်ဘူးတဲ့ဆိုတော့သူကတော့အဲ့လိုပြောတယ်နောက်တာဒေါက်တာခင်ငိမ့်ဝင်းဆိုတော့သူကတော့ကာယံနဲ့ဆက်ပြီးတော့လုပ်ငန်းချို့ယွင်းအစာမကြေခြင်းဆိုပြီးတော့အဲ့ဆရာမကြီးကတော့ဘာသာပြန်ပေးတယ်အဲ့ဒါလည်းမဆိုးဘူးပေါ့နော်ဒေါက်တာအုံမာထွန်းဆိုတော့ကျွန်တော်တို့ဖွားအုံလို့ခေါ်တယ်ကျွန်တော်တို့အတန်းတွေကတငယ်ချင်းပေါ့သူကတော့အခုအဘိဓမ္မာကြီးတအားလှုပ်တဲ့ခါကျအစာချက်မှုမမှန်တော့အစာမကြေယောဂါလို့သူကပြောတယ်ဖျားဩအရာတဲ့ပါစကတို့တေသောလို့ခေါ်တယ်ဝမ်းမီတွေရတယ်လူသေးတော့တယ်ဒီလိုယောဂါကိုအဲ့လိုနာမည်ပေးရင်ကောင်းမလားဆိုကျွန်တော်လည်းမှတ်တော့မှတ်ထားလိုက်တယ်နောက်တငယ်ချင်းဒေါက်တာလေးလေးဝင်အတန်းနဲ့ရတယ်သူကနာတာရှိလေယောဂါလို့ပြောရင်ကောင်းမလားမသိဘူးလေဆောင်းနေတဲ့ဒီလူနာတွေအတွက်တော့မျိုးစုံစဉ်းစားကြတာပေါ့နော်ဒါပေမဲ့ဒီယောဂါတခုနာမည်ပေးဖို့ဆိုတော့တော်တော်လေးခက်ခဲတာပေါ့နောက်ဒေါက်တာတန်းနိုင်မင်းကတော့စိုင်းကြီးဆိုင်သချင်းနဲ့ရတယ်နိုးတဝက်အိမ်မဲမှာတန်တရားမဆုံးတဲ့ယောဂါမျိုးတဲ့စိတ်ကြောင်ရတာဆိုတော့လည်းမဟုတ်ပြန်ဘူးတဲ့နာရရာရှိရင်ပူနာတတ်တဲ့လူမျိုးတွေအဲ့တော့စိတ်တစလီနာလို့သူကဘာသာပြန်ညင်တယ်တဲ့အဲဒေါက်တာအောင်ကြီးဆိုတော့သူကအင်္ဂလိပ်စကားလုံးတစ်ခုကိုဗမာလိုဘာသာပြန်မှုကတခါလေကြတော့အရန်ခက်ခဲတယ်ပေါ့နော်အဆင်ပြေသလိုပဲပြန်မှုပေါ့နော်နောက်ဒီ professor Amin Su ကိုမေးကြည့်လို့လေသူကတော့အစာအိမ်ညှိအားနေတဲ့ယောဂါအစာမကြည်လွယ်တဲ့ယောဂါလို့သူဘာသာပြန်နေတဲ့နောက်က Facebook မှာတွေ့တဲ့အသည့်တယောက်ကတော့ပုံမှန်အစာအိမ်ပုံမှန်အလုံးမလုံးတော့အစာမကြည်ယောဂါလို့အဲ့လိုများနာမည်ပေးရင်ကောင်းမလားပေါ့နော်အဲ့တော့အဲ့ဒါအတွက်လည်းပညာပေးစာရိုက်တွေကျွန်တော်တို့တတ်နိုင်သောလုပ်ထားပါတယ်လူနာတွေကိုဖြစ်နိုင်တဲ့အကြောင်းတွေရှင်းပြတယ်ဘယ်လိုနေရထိုင်ရမလဲပေါ့အကြောင်း15နေဖို့ထိုင်ဖို့ပေါ့နော်တိုက်နာဖို့အကြောင်းတွေလည်းပေးထားတယ်ဒါပေမဲ့ပေးစာပေးလိုက်တယ်လူနာအဲ့စာရိုက်ကိုဖတ်ပြဘူးအခါကျလည်းဆရာတဲ့နားမလည်ဘူးတဲ့ကျွန်တော်လည်းဗမာလူပဲရေးထားတာပဲလို့နားလည်အောင်ဘယ်လိုလုပ်ရမလဲမသိဘူးပေါ့နော်တတ်နိုင်သောတော့ကျွန်တော်လည်းဗမာလူရှင်းပြီးရေးထားတာပေါ့နော်နောက်ပညာပေးစာရိုက်တွေတတ်နိုင်သောရေးပါတယ်အစာမကြေတဲ့ယောဂအကြောင်းတတ်နိုင်သောပန်ဖလက်တွေကျွန်တော်အစာမကြေယောဂတွေမဟုတ်ပါဘူးဝင်းချုပ်တဲ့အကြောင်းလို့အစာအိမ်ပိုးအကြောင်းလို့ဦးလန်းချောင်းအကြောင်းတွေဒီစီကမ်းမှာဘာလို့ထားပြီးလဲဆိုရင်လူနာတွေကိုရှင်းပြဖို့အချိန်မရှိတဲ့ခါကျတော့သူ့ဒါလေးတွေဖတ်ပြီးကိုလိုတာပြောပြရင်တတ်တာဒီပညာပေးဆရာတွေကကျွန်တော်တို့စီကမ်းပြမှာမဟုတ်ပါဘူးစီကမ်းမှာဒီစီကမ်းမပြဘဲနဲ့ဝင်ယူသွားလဲရပါတယ်အချို့စီကမ်းတွေဆိုလို့ရှိရင်သူတို့ရဲ့အကောင့်နံပါတ်အလကားထားပြီးတယ်
SSC ဈေးရုံးဆိုလို့ရှိရင်သူကကောင်းတယ်မှာဒီတိုင်းချထားပြီးတယ်တော်တော်များများဝတ်ချံအကြောင်းတို့အယိုးဘွားယောဂအကြောင်းတို့အယိုးဘွားယောဂအကြောင်းတို့အစာအိမ်နဲ့ပတ်သက်တဲ့ယောဂအကြောင်းတွေအများဖြင့်သူတို့ pamphlet လေးတွေချထားပြီးပါတယ် TV ယောဂအကြောင်းတို့အဲ Grand Star ဈေးရုံးမှာလည်းကျွန်တော်တို့ပြီးတဲ့ site တွေချထားပြီးတာရှိပါတယ်တော့ကျမ်းမာရေးဆိုတာ ਨੇ ဘာတွေပုံမူတည်လဲဆိုလို့ရှိရင်ဒီဖះဟောထဲမှာကံစိတ်ဥဒ္ဓအာဟာရပေါ့ဒီလေးမျိုးကြောင့်မလို့ကျန်းမာရေးထိခိုက်တာပေါ့နော်အဲ့တော့ဒီကံကတော့ကျွန်တော်တို့ခုနပြောတဲ့ genetic ပေါ့အဲ့ဒါဥဒ္ဓမှာပေါ့နော် genetic မှာတချို့ကလည်းကံကောင်းတယ်ကံဆိုးတယ်နောက်တချို့လည်းမိသားစုကတအားကိုစီးပွားရေးကြက်တဲတဲ့မိသားစုမှာနေထိုင်ရတယ်ဆိုတော့သူ့ environment stress တာတအားများတာပေါ့နော်နောက်စိတ်ပုံမူတည်တာပေါ့နော်စိတ်ကလည်းတချို့က anxiety တာအားများတယ်စိုးရိမ်စိတ်တာအားများတယ်နောက် type A personality မျိုးတွေဒါမျိုးတွေကယောဂပိုဖြစ်တယ်ဥဒုတအားဆိုးလို့ရှင်လည်းပိုဖြစ်တာပေါ့နော်ဝယ်စားဥဒုမှာ environment နဲ့ပါတာပေါ့ပတ်ဝန်းကျင်ကစူညံလွန်းနေပူလွန်းနေအေးလွန်းနေနေရတာအဆင်မပြေဘူးမိခိုးတွေများတယ်ဆိုရင်ပိုဆိုးတော့နောက်အာဟာရပေါ်လည်းမူတည်ပြီးတော့ကျွန်တော်တို့ကျန်းမာရေးဖြစ်တာပေါ့နော် nutrition diet ပေါ်မူတည်ပြီးတော့လည်းပြောင်းသွားကြတာအဲ့တော့ကုသမှုမှာဘာတွေလုပ်လဲဆိုလို့ရှင်ညခုနအစားအသောက်တွေကိုဘယ်ဟာတွေစားသင့်တယ်ဘယ်ဟာတွေမစားသင့်ဘူးဘာကြောင့်ဒီယောဂဖြစ်တယ်ဆိုတော့ပညာပေးဖို့လိုတယ်နံပါတ်1ချက်ပေါ့နံပါတ်2ချက်ကအဲ့လိုလူနာတွေကိုအဆိုင်ယောဂပိုးကိုကုဖို့လိုတယ်ကုလိုက်လို့ရှိရင်ဒီယောဂတက်တာလာတယ်တခုကအဆိုင်ယောဂပိုးကိုနှစ်ပတ်တောက်ပြီးလို့ရှိရင်အစာမကြည်တဲ့ယောဂချက်ချင်းတော့မပြောက်ဘူး6လတစ်နှစ်လောက်နေမှဒီအစာရင်လုံဆောင်မှုမှန်တဲ့ယောဂရဲ့အစာမကြည်တာပျောက်တော့နောက်အဲ့လိုလူတွေမှာ acid တွေကအထွက်များတဲ့အတွက်အစာရင် acid ထိန်းသီးတွေကျွန်တော်တို့ပေးပါတယ် omeprazole lansoprazole pantoprazole ravibrazole esomeprazole ဒီဆေးတွေပေးလို့ရှိရင်3တဲ့ပါတယ်နောက်အစာရင် acid ထိန်းသီးနောက်တစ်ခုဖြစ်တဲ့ H2 receptor blocker ပေါ့နော် famotidine ဟိုသုံးကြပါ ranitidine ကတော့ကင်ဆာဖြစ်စေနိုင်တယ်ဆိုပြီးတော့ USFDA ကအနောက်ဆိုတာတော့ကျွန်တော်တို့မသုံးတော့ပါဘူးအဲ့ခုနောက်ပိုင်းတော့တချို့ပေပါတွေမှာ ranitidine သုံးပြီးတော့ကင်ဆာကိုသူတို့ပြန်ဆန်းကြည့်တယ်တချို့တွေလည်းမတွေ့ဘူးလို့ပြောတယ်ဒါပေမဲ့ USFDA ကတော့မသုံးပါနဲ့လို့သတ်မှတ်ထားတယ်ကျွန်တော်တို့ ranitidine တော့လုံးဝမသုံးပါဘူးအောင်ကျော်ငြိမ်သီးတွေပေးလို့လည်းရပါတယ်အောင်ကျော်ငြိမ်သီးတွေမှာတော့ခုန amitriptyline တို့ mirtazapine တို့သုံးလို့ရတယ်အရင်တော့ကတော့အစာအိမ်ကိုအလုပ်လုပ်တာကိုပိုကောင်းတဲ့အစာအိမ်ကြောသားလှုံ့ဆော်မှုဆေးတွေပေါ့နော် metoclopramide တို့ domperidone တို့လည်းပေးကြတယ်ဒါပေမဲ့ဒီယောဂမှာတော့အဲ့ဒီကုသတဲ့စီကတိတ်ပြီးမထိရဘူးမထိရတော့ကျွန်တော်တို့ကသူ့ကိုတော့အောက်ဆုံးအဆင့်တော့မှာပဲထားတယ်တိတ်ပြီးတော့ response ကတော့တိတ်မကောင်းဘူးအဓိကကတော့လူနာယောဂနားလေဖို့နဲ့ဖြစ်တဲ့အကြောင်းတွေသိဖို့နဲ့အစားအသောက်အနေထိုင်စိတ်ပီစီမှုဆင်ခြင်နိုင်ဖို့ပေါ့နောက်ပိုးရှိရင်ခုလိုရလို့ရှိရင်အစာရင် acid ထိန်းသီးကိုတောက်နောက်နည်းနည်းပြောတာဆိုရင် H2 receptor blocker ကိုတောက်တိတ်ပြီးဆိုးတယ်ဘလို့မှမရဘူးဆိုအာရုံညင်သီးတွေကိုတောက်အဲ့ဒါဆိုရင်တက်တာနိုင်တာပေါ့နော်အဲ့တော့ဒီ2023မှာကျတော့ဒီယောဂကိုခုလေအခုထုံးနေအပြောင်းလာတယ်အရင်တော့ acid ထိန်းသီးပြီးတယ် ace ပြီးတယ်ဒီလောက်ပဲ2023ကတော့ယောဂကိုအမြီတိတိကျကျသတ်မှတ်ပေးရမှာပေါ့နော်လူနာလာလို့ရှိရင်ဗာယောဂဖြစ်နေတယ်ဆိုတော့ယောဂရှာပြီးသတ်မှတ်ပေးရမှာ functional dyspraxia ဖြစ်နေတယ်အစာရင်လုံဆောင်မှုအမှန်နဲ့အစာမကြေယောဂဖြစ်နေတယ်ယောဂရာဇဝင်ကိုတရားမေးဘယ်လောက်ကြာပြီလဲမျိုးရိုးရှိလားနောက်လူနာကိုတရားစမ်းသပ်ခြင်းအပြင်လူနာနဲ့ကိုယ်နဲ့ဆက်ဆံရပိုကောင်းလာမယ်နောက်လူနာကိုယ်ပေါ်ယုံကြည်မှုရှိလာမယ်နောက်လိုအပ်တဲ့စမ်းသပ်မှုလေးတွေအနည်းငယ်တော့လုပ်အောင်သူရစစ်တာတို့ဂလီတာတွေရောင်တဲ့ CRB စစ်တာတို့အစာရင်ပိုးစစ်တာတို့လေမှုတ်တာဘူပေါင်းမှုတ်တာဝင်းစစ်တာအဲ့ဒါလုပ်တင်တယ်လူနာဟိုယောဂအကြောင်းရှင်းပြပညာပေးအစာအသောက်အကြောင်းပညာပေးနောက်လူနာကိုကောင်ဆယ်လင်းလုပ်ရတာပေါ့နော်ဒီယောဂဘာကြောင့်ဖြစ်တယ်တယောက်တည်းဖြစ်တာမဟုတ်ဘူး stress ဆိုတာလူတိုင်းရှိတယ်ကဘာကျော်တဲ့တမရာကြီးတွေတောင်မှဒီယောဂဖြစ်တာပဲနော်ကိုတယောက်တည်းဖြစ်တာမဟုတ်ဘူးဒါကိုတတ်နိုင်တော့စူးစမ်းပြီးကုပေါ့နော်နောက်ဆေးပေးတာပေါ့နော်ဆေးလေးလိုအပ်တဲ့ဆေးတွေဆေးတွေအများကြီးမပေးဘဲနဲ့လိုအပ်တဲ့ဆေး2မျိုး3မျိုးတော့ပေးနောက် follow up ပြန်ခေါ်ရချင်းပြန်ခေါ်ပြန်ကြည့်ပေးအဲ့ဒါဆိုရင်ဒီယောဂတွေကတက်တာနိုင်မှာအခုသားနိုင်တဲ့နည်းတွေကတော့ခုနပြောတဲ့အစာရင်ဆေးတွေပေးတာပေါ့နော် proton inhibitor ပေးတယ်နောက် H2 receptor blocker တွေပေးတယ်နောက်အစာရေလှုပ်ရှားမှုကိုနည်းစေတဲ့ဆေးတွေပေးတာပေါ့ metoclopramide တို့ domperidone တို့ mosaprite တို့ကျွန်တော်တို့ပေးတယ်နောက် enzyme တွေစားတာလည်းကောင်းတယ်လို့ပြောတယ်အဲ့တော့စားခြင်း enzyme တွေပေးတယ်နောက်ကဲဆိုနိုင်မှုအတွက်ဆမီတကုံးပါတဲ့ဆေးတွေစားတာလည်းကောင်းတယ်လို့ပြောတယ်။နောက်အောင်ကျော်တွေညီမှုအတွက်ညူရိုမိုဂျူလေတာတွေကျွန်တော်တို့သုံးပါတယ်။ amitriptyline တို့ mirtazapine တို့ပြောသုံးတယ်။အစားအသောက်အနေထိုင် lifestyle changes လုပ်ရင်လည်းသက်သာတယ်။နောက်ဒီဆေးတွေအပြင်နောက်အစ်စ်ပေါ်တဲ့ PCAP ဆိုတာဒီမှာနိုင်ငံမှာပေါ်နေပြီ2016လောက်ကတည်းကသုံးတယ်။ကျွန်တော်တို့ရှိတယ်နောက်နှစ်ဆန်းလောက်ဆိုတော့ရမယ်ထင်ပါတယ်။အဲ bonapresent သုံးတယ်ဒီအဆံမကြီးတဲ့ယောဂသက်သာတယ်။နောက်တချို့လူလာဆိုတော့စိတ်ကူထုံးတွေယောဂကူထုံးတွေအဆိုင်ကူထုံးတွေပြီးလို့ရှင်လည်းသက်သာနိုင်ပါတယ်နော်။အဲ့တော့စိတ်ပျော်ရွှင်မှုအတွက်ဘာတွေကိုလုပ်ဆောင်ဖို့လိုလဲဆိုရင်အဲကိုယ့်ရဲ့ family life ကိုအချိန်ပေးဖို့လိုတယ်မိသားစုနေငယ်ချင်းနေအချိန်များများပေး
နောက်ကိုကိုကိုလည်းကူးဆိုင်ဖို့လုပ်တယ်အလုပ်ကြီးပဲတစ်ချိန်လုံးလုပ်နေလို့လည်းအဆင်မပြေနိုင်ဘူးเนาะအလုပ်လည်းလုပ်ကိုရကျမ်းမာရေးကိုကျမ်းမာရေးစိတ်ကျမ်းမာရေးကိုလည်းကူးဆိုင်ဖို့လုပ်တယ်နောက်မိမိရဲ့လက်ရှိအခြေအနေကိုလက်ခံနိုင်ရမှာသူများကယာရုဒအားကြီးလို့သူ့နေရာတော့ကိုချက်ချင်းတော့မရောက်နိုင်ဘူးပေါ့เนาะဖြည်းဖြည်းဖြည်းတော့လည်းရောက်မှာပေါ့ကိုရဲ့လက်ရှိအခြေအနေကိုတင့်တင့်ရောင်းရဲနိုင်မှုလို့တယ်တုံးတက်နိုင်မှုလို့တယ်နောက်ကိုကိုကိုအနားရေးအပန်းဖြေဖို့လည်းလုပ်တယ်အချိန်လုံးအလုပ်ကြီးပဲလုပ်နေရင်အပန်းဖြေဖို့အချိန်ကြီးဆိုရှင်ယောဂတွေပူဆိုးနိုင်တယ်နောက်ကိုရဲ့ကိုကိုတံပိုးထားတဲ့လူတွေကိုအမှတ်တရရှိတဲ့လူတွေအများအားထိတွေ့ဆက်ဆံမှုလူတွေနောက်ကိုအောင်မြင်တဲ့အရာတွေဆိုလို့ရှိရင်လည်းမှတ်ထားအောင်ပေါ့နော်ဒီဟာတွေကကိုရဲ့အောင်မြင်မှုတွေမအောင်မြင်တာတွေပဲလိုက်တွေးနေတော့စိတ်တကြစရာတွေဖြစ်လာပေါ့နော်အောင်မြင်တဲ့ဟာလေးတွေတော့ဒီအစားအသောက်ကိုချက်တာအောင်မြင်သွားတယ်ဆိုတဲ့ကကောင်းတာပေါ့နော်မိစေအစ်တယောက်ရတယ်ဆိုတဲ့ကကောင်းတာပေါ့နောက်တစ်ခုခုဖြစ်ရင်တော့မိသားစုဝင်တွေတငယ်ချင်းတွေယဉ်နီးတဲ့လူတွေယဉ်ဖွင့်ပြီးတော့ပြောပြရင်တက်တာနိုင်တယ်စိတ်ဖြည်းစည်းမှုကိုတွန်းလှန်တဲ့နီလန်းတွေကိုနီးမျိုးစုံနဲ့တင်ယူရမှာပေါ့နော်တချို့ကအလုပ်တွေအများများတယ် stress တွေဓာတ်များတယ်ဒါမဲ့သူစိတ်ပီပီမှုကိုခေါင်းခေါင်းရင်ဆန်နေတယ်အဲ့ဒါဆိုရင်သူရှိရနီလန်းတွေအတူရောပေါ့နော်စိတ်သက်သာတယ်လေ့ကျင့်ခန်းတွေကိုလည်းပုံမှန်လုပ်ပြီးလို့ရှိရင်ယောဂါတက်တာနိုင်တာပေါ့နော်အဲ့တော့ဒီနေ့ကျွန်တော်ပြောသွားတဲ့ဒီအစာရင်လှုပ်ဆောင်မှုမှန်တဲ့အစာရင်အစာမကြေယောဂါအကြောင်းကိုနားထောင်ပြီးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ယောဂါကိုလည်းနားလည်သွားမယ်လို့ထင်ပါတယ်ယောဂါဖြစ်နေတဲ့အကြောင်းတွေကလည်းအများကြီးရှိတယ်ကုသနိုင်တဲ့အနည်းတန်းတွေလည်းအများကြီးရှိတယ်။လူနာကိုယ်တိုင်ပူပေါင်းပါဝင်မှုကအရေးကြီးပါတယ်။ဗတိယောဂကကျွန်တော်တို့ဆရာဝန်တွေအရင်ကုသခဲ့တဲ့အထက်မှာလည်းပါသလိုလူနာလည်းပျောက်ဖို့ခဲ့တဲ့အထက်မှာပါပါတယ်။အဲ့တော့လူနာနဲ့ဆရာဝန်နှစ်ဦးဖြေချာနားလေတိုင်ပင်ပြီးတော့လူနာကိုယ်တိုင်ပါဝင်ကုသမယ်ဆိုရင်ဒီယောဂကအချိန်ပေးရင်ဖြည်းဖြည်းနဲ့ကြောက်နေမှလို့ပြောကြရင်လည်းဒီနေ့အကြောင်းကိုဒီကုန်းချုပ်ပါတယ်။အားလုံးစိတ်ချမ်းသာ၊ကိုယ်ချမ်းသာရှိကြပါစေခင်ဗျာ။CIFM, caring for well-being.